ဒီကနေ့သာသနာတော်နှစ်2560ခုနှစ်ကောဇာတကယ့်1389ခုနှစ်ကဆုံလာဇန်4ရက်2019ခုနှစ်လေးလပိုင်း29ရက်စနေနေ့ညချမ်းအခါကာလမှာစင်ကာပူနိုင်ငံမိုးကုတ်ဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြပအဖွဲ့ခွဲ1သစ္စာပါရမီဓမ္မရိပ်သာမှကြည်မှုပြီးတော့ဆင်းရဲခြင်းပါကြတဲ့3ရက်တာနေ့အလုပ်ပေးတရားစခန်းနဲ့2ရက်တာညချမ်းဓမ္မဒါနဓမ္မပူဇာတရားပွဲသွဲမှာဒီကနေ့ပထမနေ့ရက်ညချမ်းဓမ္မဒါနဓမ္မပူဇာတရားပွဲသွဲဖြစ်ပါတယ်ဒီတော့တရားဘာဝနာများကိုစူးစမ်းအထောက်ကြဖို့ရောက်ရှိလာကြတဲ့တရားမှာပေါင်းတော်ကောင်းတို့ကိုအရှင်တို့ဒီကနေ့ညပါတရားဟောပြခြင်းတို့ဆိုလို့ရှိရင်အဂုတ္တပါဠိတော်စက္ကနိဗ္ဗာန်မှာလာရှိတဲ့အာတဝတုတ်တံဆိုတာကိုအခြေခံပြီးတော့ပဟာတ္ဘတရားတော်လို့တရားကောင်းစဉ်လေးပြီးပြီးတော့ပေးတဲ့ပေါင်းတော်ကောင်းတို့ကိုအရှင်တို့ဟောပါမယ်ပဟာတ္ဘဆိုတဲ့စကားလုံးလေးကပေရှားအပ်တော်လို့ဒီလိုအဓိပ္ပာယ်ရတယ်တရားတွေကိုတရားစုပြီးတော့ပြောရမယ်ဆိုလို့ရှိရင်ပဟာတ္ဘတရားဆိုတာရှိတယ်ဘာဝေတ္ဘတရားဆိုတာရှိတယ်ပဟာတ္ဘဆိုတာဖေရှားရမယ်နော်မဖြစ်အောင်လုပ်ရမယ်တရားပေါ့ဘာဝေတ္ဘဆိုတာကဖြစ်ပွားအောင်လုပ်ရမယ်ပွားလာအောင်များလာအောင်ကြိုးစားအထောက်ရမယ်တရားပေါ့ဒီပဟာတ္တဗ္ဗဆိုတဲ့စကားလုံးလေးကိုပေတပေါင်းသူတော်ကောင်းတို့တရားဦးဓမ္မစကြာထဲမှာတင်းတင်းရှားရှားတွေ့နိုင်တယ်ပေါ့ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့သမုဒယသစ္စာလောဘကိုသမုဒယသစ္စာလို့လူတိုင်းနားလေတယ်နော်အဲ့ဒီလောဘဆိုတဲ့ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့ဒုက္ခသမုဒယသစ္စာအဲ့ဒီအမှန်တရားကိုမြတ်စွာဘုရားကဒါဟာပေရှားတုတ်တင်ပြရမယ်တရားပဲလို့သိတော်မူတယ်တဲ့အဲ့ဒါကိုကိစ္စဉာဏ်ဆိုပြီးတော့ပေတတို့မှတ်သားဖို့တယ်မဟုတ်လားအေးဒါကတော့ဓမ္မစကြာအရာပေါ့နော်တကယ်စင်စစ်ပေရှားမယ်တရားဆိုတာလောဘတရားတစ်မျိုးတည်းကိုဆိုလိုတာတော့မဟုတ်ပါဘူးဒေါသလည်းပေရှားရမယ်အရာပဲကိလေသာတရားမှန်တယ်များအကုသိုလ်မှန်တယ်များညံ့နှောင်းတဲ့တရားမှန်တယ်မြပယ်ရှားနိုင်အောင်ကြိုးစားရမယ်တရားတွေကြီးပဲသူတို့ဟာဘာဝေတ္တပအုပ်စုထဲမှာပါတယ်ပေါ့ဒါကြောင့်ဦးဇင်းတို့ဓမ္မပဒပါဠိတော်ထဲမှာကန္တံဓမ္မဝိပ္ပဟာယတုတ်ကံဘာဝေထပန္တိတော်လို့ဒီလိုလေးဟောတာရှိတယ်ကန္တံဓမ္မဝိပ္ပဟာယကန္နဆိုတာမဲညစ်တဲ့တရားအကုသိုလ်တရားဒုစရိုက်တရားကိလေသာတရားဒါတွေကိုကန္နအမဲတက်ဒီလိုနားလေရမယ်ကန္တံဓမ္မဝိပ္ပာယအဲ့ဒီမဲညစ်တဲ့တရားတွေကိုပယ်ရှားပြီးတော့တုတ်ကံဘာဝေထပန္တိတော်တဲ့ဉာဏ်ရှိတဲ့လူဆိုတာဖြူရှင်တဲ့တရားကိုများလာအောင်ပွားရမယ်တဲ့တုတ်ကဆိုတာဖြူရှင်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်တုတ်ကဓမ္မဆိုတာဖြူရှင်တဲ့တရားနောက်ကုသိုလ်ကောင်းမှုတွေကိုတုတ်ကဓမ္မလို့ဒီလိုနားလေရမှာအဲ့ဒါမလည်းပြန်ကြမှာအဲ့ဒီဖြစ်အောင်ကြိုးစားအထောက်ရမယ်ပါဝေတ္တဗတရားကိုမနေ့ပြန်မှာဟောပါ။အဲ့ဒီကနေ့ပေရှားရမယ်တရားပါဟတ္တဗတရားဒါရဲ့အကြောင်းကိုဦးဇင်းတို့အတဝတ္တုတ်တံဆိုတာကိုအခြေခံပြီးတော့ပြောပါမယ်နော်။ဘာဘူးလို့ဒီကိလေသာတရားတွေလောဘဒေါသမောဟတွေကိုပေရှားရတာတုံးလို့မေးရင်အဲ့ဒါတွေကြောင့်ဖြစ်ပေါ်လာမယ်ဆင်းရဲဒုက္ခကိုမလိုလားလို့ဒီလိုပဲပြောရမယ်။ဟုတ်တယ်မို့လား။တကယ်တကယ်တရားဓမ္မတို့အရှင်တို့ရဲ့ဘဝမှာနော်ဆင်းရဲဒုက္ခကိုဖြစ်စေတာအပေါ်ယံကြည့်ရင်တော့အဖြေကတော့အမျိုးမျိုးရှိမှာပေါ့နော်တကယ်လေးလေးနက်နက်နော်အဖြေမှန်ထုတ်မယ်ဆိုလို့ရှိရင်ဒီလောဘဒေါသမောဟကိလေသာတရားတို့ကြောင့်သာလဲဆင်းရဲဒုက္ခတွေဆိုတာဖြစ်နေကြရတာပေါ့ဒါကြောင့်အဲ့ဒါတွေကိုနှီးမျိုးစုံကနေပြီးတော့မိမိတန်တန်ဝင်းမလာအောင်ရောက်မလာအောင်ပယ်နိုင်အောင်ရှားနိုင်အောင်ကြိုးစားကြရမယ်အဲ့လိုကြိုးစားအထောက်တဲ့နေရာမှာဦးဇင်းတို့ဒီအတဝတုတ်တံဆိုတာလေးကအလွန်တရာမှမှတ်သားစရာကောင်းအလွန်ကျေပြန့်တဲ့ရှုထောင့်ကနေမြတ်စွာဘုရားဟောထားတာအတော်တရားတွေကိုဘယ်ပုံဘယ်နည်းပေရှားမလဲဆိုတာကိုနှီးမျိုးစုံမြတ်စွာဘုရားဟောတာ
ဟိုတခုတည်းကိုပဲစွဲနေမှာလဲစိုးတယ်ပေါ့နော်အဲ့ဒီအတ္တဝတ္တဓမ္မမြတ်စွာဘုရားကအတ္တတရားတွေကိုပယ်ရှားဖို့အတွက်နီလန်6ရက်မြတ်စွာဘုရားပေးထားတယ်အဲ့ဒါတင့်တော်တဲ့နီလန်နဲ့တင့်တော်တဲ့အချိန်မှာတင့်တော်သလိုကြိုးစားအထောက်ကြရမယ်ဘယ်နီလန်ပဲဖြစ်ဖြစ်အကုန်လုံးကသုံးဝင်တာကြီးပဲအဲ့ဒါကိုတော့ကြိုးပြီးတော့နားလည်ထားဖို့လိုတယ်အဲ့ဒါဦးဇင်းတို့အခုပြောမယ့်ဒီဒေသနာက ဘဝမှာတကယ်လက်တွေ့ချပြီးတော့လုံးကြီးမယ်ဆိုတဲ့စိတ်ကူးကလေးနဲ့မှတ်သားမှသာလဲပို့ပြီးတော့လေးနဲ့တဲ့အတိတ်ပဲရှိမယ်ပေါ့ကိုနားထောင်ယုံလောက်နားထောင်မှာဆိုရင်တော့သူကသိပ်ပြီးတော့နားထောင်လို့လဲအရင်ကြီးစိတ်ဝင်စားစရာတော့ကောင်းမှာမဟုတ်ဟုတ်လားတကယ်လက်တွေ့ချပြီးတော့ဒါကတကယ်နီလန်းတစ်ခုအနေနဲ့တည်ထားတဲ့နေဘယ်ပုံပဲနီးလောက်ရမလဲဆိုတဲ့နီလန်းကိုတန်ဖိုးထားရဲဆိုလို့ရှိရင
dan dan dah le. Ini mami asal biar hobong liar atau temu be, perlu horo. Sahi beku hidam behi taman naga dob beku. Ahu neyo hodi bahu neyo daki neyo insilikar neyo anu dalam punya ke dan loka dalu alulisa hore. Di bega bapio do, ya nu de. Aku bio me enga caw ya ne, dia caw ba ne. No, biju me solusi, eri yang u. Ahu neya kau ne biju ne solusi ya me. Bahu neya daki neya insilikar neya anu dalam punya ke dan loka dalu sure eri kau ne ne le biju ne solusi ya me de. เดี๋ยวชาวมิวเนี่ยปีจงเนี่ยยังกูอาหูเนี่ยคนเนี่ยปีจงเนี่ยลูกชายไม่ได้อาหูเนี่ยสุรามาเบลาร์เอาเจ้าเวก้าจูลาร์เอวุฒิปีสี่รีโกดังลูกขันยูไทยเดชเรกคงบ่อีดีบีโนบะกวาดยานะน้าสงตั้งก้าโกนกวาดเรามาอาหูเนี่ยลูกปาร์เดมอลาน้าตบดีบันโนบะกวาดตบกัดตั้งก็น้ากองกองเจนเนี่ยสวาพิยาดีตาตบกัดตั้งก็สุด อุโสปฏิบันโนยูยูตาลาพิชมยมมัมมาเจเนยาญาปฏิบันโนเมญญ์ปูญญ์ติรุญญ์นุโกยาโบด้วยเจเนตามิสิปฏิบันโนอายุเดคันยูเจเนไทยเดออมเจเนเอราวอจ้างกงลีวาลุขอเนอะดิอจ้างกงลีวาเนปีจงอมเจนตงลุชิยตัวเมญญ์ปูญญ์กูยาไนเนบ่เอราวมิสวาพยาบลุเสฮอโรชิริรันสัตดารีปุริตายูกานีอัฏฐปุริตาปุกกะละ อะไรรู้มั้ยอาจารย์คงเลี้ยวเนี่ยปีจงเลยอะไรปกหัวเมียนผู้ยังกูอยากกันไม่ช่วยเหี้ยตาโก้เฉลี่ยสัตตารีปุริตาชูกานีเนาะส่งลีโซลีโซงสุดอ๋อเชี่ยวปะเนาะอัฏฐปุริตาปกละปุริตาปกละเราอยากจะมีอะไรเนาะอัฏฐปุริตาปกละเชี่ยมิวตัดดับดีเมตัดดับดีโพแต่กระดามีเมแต่กระดามีโพนากามีเมนากามีโพอะไรเดเมอะไรเดโพ เราลีโซติโลเลบโยเร่เชี่ยวโลเลบโยเร่ดูดูว่าเว้ยเอาละสัตดารีปุริตาชูกานีอัฏฐปุริตาโบกละฮังกุนดูเทศีเนี่ยจะกลงดีเรียดีเว้ยกูเดี๋ยงอ่ะลงน้าเลยดิเจเนี่ยเช้าลงได้ยังปีโรดีเว้ยมันตีวูสุรายโยสิเทียตีปีโรแต่การมาเรียกูจะมาขันเจียมว่าเอาละกูเดี๋ยวจะไล่ดอโอ้ดูยูนิรันดารีโอ้ลงน้าเลยเนี่ยเนาะแล้วเราไม่ยูกองกองเจเนี่ยพิชมยมมามาเจเนี่ย เมื่อเนี่ยพูดยังยาอ่อนเจียมเมย์อายุเด็กขันยูจีเนี่ยไทยเด็กอ่อนเจียมเมย์สุดเลยที่จะจ้องกงลีวานเนี่ยพี่เองเอริยังอาหูเนียวโอ้เสร็จแล้วเนาะเจ้าเวก้าจูลาเรวุฒิปีสีโกดังตัวลูกขันยูได้เดลูเรปโกอัดด้วยจูจีจูมียาลูกขันยูได้เดลูพี่ว่าเอาละลูเรปโกอัดด้วยลูดานเนี่ยโนบูบีโรจีเจียมเมียเดไทยเด็กเนี่ยจูจีจูโกยานัยเนี่ยด้วยเจ้าลูกขันไทยเดลูพี่ว่าป้าหูเนียวสุดแล้วมาพี่ว่าเรา เอเดลงอาทารีลูวัตถุเจสีโกดังลูกขันยูได้เดตะขินเนียสุดาแต่มันลงโลกะก้อนโยชันนาโกยาโบเดจีเวปีรสลูเดมีดอลูโกขันยูได้เดอินสลิกกรณียาสุดาเลอชิโมชิโคได้เดนับดรามปุญญาเขตดันโลกันดาสุดาบาบูราโรกามูดิวดอมยูซิโกไซบิโอเจชายาเลียมีกองตะพวยพิเดเดนอเอริอติรุญญานุโกยาเรปโกเรฮะเนาะ กูดูกองมุตรุกูจำจูบีเดียบจูเดียบปกูด้วยลุงจีเจมยามเย็ดจูจีจูกูพิเศษในเนี่ยด้วยเจ้าเลียมีกองมีเนี่ยดูเรื่องลุบจูละแล้วมิวสิทธิ์ที่ใช้เลยเดียเป็นเป็นเป้าละเลยไอ้ลุงมิวสิทธิ์มิวเปล่าบ้าละไม่รู้คำมันรู้ไม่เอาเขาเดมอละแต่จังเลียมีกองตะเฟยลุบปีเดอุมาลุงมังกองเนี่ยเนาะไอ้ลุงมิวสิทธิ์มิวเปล่าบ้าละไม่รู้คำมันรู้ไม่เอาเขาเดมอละแต่จังเลียมีกองตะเฟยลุบปีเดอุมาลุงมังกองเนี่ยเนาะไอ้ลุงมิวสิทธิ์มิวเป
နောက်စာရေးပေးခဲ့တယ်မေဟိတမနာကတော့တရား၆မျိုးနဲ့ပြည့်စုံလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုအာဟုနေရောဟောဒီဘာဟုနေရောတခိနေရောအင်္ဂလိပ်ကရဏေရောနုဒံပုံညာခေတံလောကတာကုပြောခဲ့တယ်နောက်ဂုံ၅မျိုးနဲ့ပြည့်စုံနေလို့ဆိုရမေးတဲ့ဟုတ်လားအဲ့ဒီပြည့်စုံရမယ့်တရား၅မျိုးကဘာလို့တရား၆မျိုးကဘာလို့အဲ့ဒါကဦးဇင်းတို့ကိလေသာအာတောတရားတွေကိုပယ်ရှားဖို့အတွက်မြတ်စွာဘုရားပေးထားတဲ့နိ
နေလို့ဆိုရတာဟုတ်လားအဲ့ဒီနီလန်6ရက်ဒီပင်လေဒကာဓမ္မတို့ဥယျာဉ်တို့ဘုရားမှာလက်ဆင်းရဲဒုက္ခရဲ့အကြောင်းတရားဖြစ်တဲ့ကိလေသာတရားအတောတရားတွေကိုပယ်ရှားဖို့ကြိုးစားတဲ့နေရာမှာအသုံးပြုရမယ်နီလန်နေပဲဟုတ်လားအဲ့တော့ဒီမှာတော့မြတ်စွာဘုရားကကိလေသာအတောတရားဆိုတဲ့အသုံးနှုံသုံးတယ်နော်ကိလေသာဆိုတာစိတ်နှလုံးကိုပူပန်စေတဲ့နော်ပူပန်အောင်နှိပ်စက်တဲ့တရားကိုကိလေသာလို့ခေါ်တာနော်အလိုဆန္ဒဆိုတဲ့လောဘဖြစ်လာရင်ကိုယ့်ရဲ့စိတ်နှလုံးပူလောင်သွားတယ်ဆိုတာကိုသိတတ်ဖို့လိုတယ်နော်ဖြစ်နေကြဆိုလို့ရိုးသွားတော့မသိတာလဲပါမယ်ပေါ့နော်ဟုတ်လားဒါမဲ့မကျေနပ်မှုစိတ်တိုင်းမကြမှုဆိုတဲ့ဒေါသဖြစ်လာရင်ပူလောင်တယ်ဆိုတာကတော့သိတာတယ်ဟုတ်လားသူသိပြင်းထန်လို့ရှိရင် तू ကဘယ်လိုမှဟန်ဆောင်လို့မရဘူးနော်အဲ့လိုမျိုးဥယျင်တို့ကိလေသာတရားတွေဖြစ်လာရင်စိတ်ပူသွားတယ်စိတ်ကိုပူသွားတယ်လောင်သွားတယ်ဆိုတာကိုသိဖို့လိုတယ်ကိလေသာဆိုတာစိတ်ကိုပူအောင်လုပ်တဲ့စေတသိက်တွေပဲတကယ်တမ်းကတော့တဘာဝတရားပဲသူကသူပူအောင်လုပ်တဲ့တဘာဝရှိတာဟုတ်အဲ့ဒီအပူကိုဖယ်ရှားနိုင်တဲ့အတွက်ကြောင့်တရားကိုကြာတော့ပါပြောတော့အေးချမ်းစေတယ်ငြိမ်းချမ်းစေတယ်လို့ပြောတာတော့တချို့ကပုံပုံတို့တရားတွေကိုနားပြီးတော့တရားနာတာငြိမ်းချမ်းလိုက်တာအေးချမ်းလိုက်တာပြောကြတာရှိတယ်နော်အမှန်ကကိုကနှလုံးသွင်းလိုက်တယ်ဒီတရားလေးကိုအာယုံပြုတ်လိုက်တဲ့အခါကျတော့ကိုယ့်ရဲ့စိတ်ထဲကိုပူလောင်စေတတ်တဲ့လောဘဒေါသမောဟကတတင်ကအခိုက်အတန့်ဝင်းမလာနိုင်ဘူးကင်းတယ်အဲ့ဒါကြောင့်မလို့ကိုယ်စိတ်ကလေးကတက်တာသွားတာဟုတ်တယ်မို့လားဒါကတရားရဲ့အစွမ်းပေါ့နော်တရားရဲ့အစွမ်းဖုံဖုံတို့အစွမ်းမဟုတ်ဘူးတရားရဲ့အစွမ်းကြီးပဲလားဆိုတော့နော်나ယူတဲ့ပုံကိုရဲ့နှလုံးသွင်းမှုဆိုတဲ့အကြောင်းတရားလဲပါတာပေါ့နော်တရားကနော်ပြင်ပတ်မှာရှိနေတဲ့အရာဝတ္ထုတစ်ခုလိုမျိုးချလိုက်လို့ရသာအောင်တော့လည်းမလွယ်ဘူးကိုကစဉ်းစားဖို့လည်းလိုသေးတာဆင်ခြင်ဖို့လည်းလိုသေးတာဒါကိုစိတ်ဝင်စားဖို့နှလုံးသွင်းဖို့လိုသေးတာအဲ့ဒါကတရားဓမ္မတို့ပေးရမယ့်အရင်နေ့ပေါ့အဲ့လောက်လေးတော့စိုက်မှတော့ရမယ်နော်နော်၎င်းနေ၎င်းနေနဲ့နော်အုံဖွားဆိုပြီးတော့စေးဝမျိုးလိုက်တယ်လို့မျိုးရေးတောက်လိုက်ရတယ်လို့မျိုးအဲ့လောက်ကြီးတော့မလွယ်ဘူးတချို့ကအဲ့လောက်ထိကိုလွယ်လွယ်ကူကူရချင်တာနော်တို့အရှင်မပြေဘူးဆိုရင်ရှင်ပြားတို့တို့မြစ်တာလေးပို့ပေးပါအောင်ဘာမှတို့ကမလုံးချင်အဲ့တော့ဦးဇင်းကိုမြစ်တာပို့ခိုင်းရင်တော့ဦးဇင်းတော့ဘလို့ပြောတော့ဆိုကျုပ်တောင်ဘလို့နေရာမှမသိဘူးလို့ဟုတ်လားသူများကိုကောင်းအောင်လုပ်ပေးဖို့နေနေတာတော့ကိုယ့်အကိုတောင်အဆင်ပြေအောင်ဘယ်လိုနေရမှမသိဘူးသိတဲ့ထင်ကြီးမနေနဲ့လို့ပြောရတာပဲများပါတယ်ဟုတ်လားအတော့အေးချမ်းကျင်တယ်ဆိုရင်ဘာလုပ်ဖို့လိုတော့ပူလောင်စီတဲ့တရားတွေကိုကိုယ့်စီကိုဝင်းမလာအောင်ကြိုးစားဖို့လိုတယ်တရားနာတယ်ဆိုတာကိုယ်အဲ့လိုလုပ်ရရောက်တယ်ဟုတ်တယ်မို့လားတရားနာနေတဲ့အချိန်မှာအော်တဘာဝကြတဲ့မြတ်စွာဘုရားရဲ့အကျိုးအကြောင်းအလွန်တရာမှလေးနေတဲ့ဒီတရားတွေကိုနားရတော့စိတ်ကအေးချမ်းတာပေါ့နော်။ဘာကြောင့်အေးချမ်းလဲဆိုတာလေးကိုပြောပြတာ။ဟုတ်လား။အဲ့တော့ခုအရှင်တို့ပြောမယ်။ခုမြတ်စွာဘုရားဟောပြထားတဲ့နီလံဘယ်နှရက်လဲ ?6 ရက်။6ရက်။အဲ့ဒါကကိလေသာအတောတရားတွေကိုပယ်ရှားဖို့အတွက်မြတ်စွာဘုရားသင်ပေးတဲ့နီလံများပေါ့။နံပါတ်1နီလံကဘာပြောတော့ရှင်အတဝတံဝရပဟာတ္တဗာတေတံဝရေနဘီနာဟွန်တိတဲ့။နော်ပါဠိလေးတော့နည်းနည်းတော့ယူရမယ်ဟုတ်လား။ဒေဝေကပါပြောတော့ရေအတဝသံဝရပဟာတ္တပါနော်ကိလေသာတရားတွေတချို့ကိလေသာတရားတွေဟာစောင့်စည်းမှုနဲ့ပယ်ရမယ့်ကိလေသာတွေရှိတယ်တဲ့ဘာလို့မှုနဲ့ပယ်ရမယ်စောင့်စည်းမှုနဲ့ပယ်ရမယ်အေးစောင့်စည်းမှုနဲ့ပယ်ရမယ့်ကိလေသာတရားတွေအတောတရားတွေရှိတယ်တဲ့အဲ့ဒီစောင့်စည်းမှုနဲ့ပယ်ရမယ့်ကိလေသာအတောတရားကိုစောင့်စည်းခြင်းဖြင့်ပယ်ရှားရမယ်တဲ့ရိုးတော်ရိုးရိုးလေးပဲနောက်တေတံဝရေနဘိနာဟွန်တိစောင့်စည်းခြင်းဖြင့်ပယ်ရမယ်ကိလေသာတရားတွေကိုစောင့်စည်းခြင်းဖြင့်ပဲပယ်နိုင်အောင်ကြိုးစားရမယ်ဆိုလိုတာကဘာလဲမစောင့်စည်းလျင်ဖြစ်လာနိုင်တဲ့ကိလေသာတရားတွေရှိတယ်အဲ့ဒါကစောင့်စည်းလိုက်ရင်မဖြစ်တော့ဘူးအဲ့တော့ तू ဖြစ်မလားမဖြစ်ဘူးလားဆိုတာကကိုယ့်ရဲ့စောင့်စည်းခြင်းရှိမရှိဆိုတာပေါ်မှာမူတည်တယ်ကိုမစောင့်စည်းဘူးဆိုရင်ကိလေသာဖြစ်လာမယ်ကိုစောင့်စည်းလိုက်တယ်ဆိုရင်ကိလေသာမဖြစ်ဘူးအဲ့လိုဆိုရင်စောင့်စည်းခြင်းကကိလေသာကိုပယ်နိုင်တယ်ပေါ့အဲ့လိုဆိုရင်စောင့်စည်းခြင်းဖြင့်ပယ်ရမယ်အဲ့ဒီကိလေသာကိုစောင့်စည်းခြင်းဖြင့်ပယ်နိုင်အောင်ကြိုးစားရမယ်ဘာကိုစောင့်စည်းရမှာတော့အဲ့ဒါကိုမြတ်စွာဘုရားအကျယ်အသေးပဲဘယ်လိုဖွင့်ပြတော့ဆိုတော့เนาะအ
အကျဉ်းမြင့်ပြောမယ်နော်မျက်စိနားနာလျှာကိုယ်စိတ်ဆိုတဲ့အတွင်းအာရဏ၆ပါးဓာတ်၆ပါးကိုစောင့်စီရမယ်တကား၆ပါးကိုအဆောင်ထားရမယ်ဆိုလိုတာကဟုတ်လားဟိုမြင်လိုက်ရလို့လောဘဒေါသဖြစ်သွားတယ်ဆိုရင်ကိုယ်ဟာမျက်လုံးတကားကိုမစောင့်နိုင်ဘူးဆိုတဲ့အဓိပ္ပာယ်တခုခုကြားလိုက်ရလို့လောဘဒေါသဖြစ်သွားတယ်ဆိုရင်ကိုယ်ဟာနားတကားကိုမစောင့်နိုင်ဘူးလို့ဆိုရမယ် ဒီနေ့မှာစောင့်ရမယ်လို့ပြောတာပိတ်ရမယ်လို့ပြောတာမဟုတ်ဟုတ်လားမျက်စိနားနာလျှာကိုယ်စိတ်ကိုဘာလို့ရမလို့ပြောတာတော့စောင့်စည်းရမယ်လို့ပြောတာတော့ပိတ်ထားမယ်လို့ပြောတာမဟုတ်မျက်စိတွေပိတ်ထားနားတွေပိတ်ထားနားကတော့ပိတ်ဖို့မလွယ်ဘူးပေါ့လေမျက်စိပိတ်ထားတကယ်အစင်းတော့မမြင်အောင်ဒါပေမဲ့စိတ်ထဲမှာပုံရိပ်တွေကတော့ထပ်နေတာဟုတ်တယ်မဟုတ်လားစိတ်ထဲမှာဘာတွေထပ်နေလဲပုံရိပ်တွေထပ်နေတ
No, a sudo ari abawe. No, six, so the Gavaga, Taji and Dora. Do what the Gamshi, Damshi, what a dollar nida. Hola. Tayam Yaswa Biaga, Paloa Melubjora, Sounds the Melubjora, Sounds the Melubjora. When are you a chili mango, tea on Loame? Tira Pienya, Eripina, Lagara Meahu, the Dishiame, when are you go, the Dishiame? Maman Gangan Tugo, Kaju Sipido Tavale, so that I am Simu Piwa Siame. Alas, me do bale, so I will tea the Pienya, Pilame. Tobola, Arago Balo de Coro, Sounds the Locora. Eddie Madame Yaswa Bia, Miai Simbiare, Suyamazure, me and Lilo, Koya Sitema, Nobulon, Yamchi, Eddie Kidida, Ado de Ari Pilaris, Eram Yu, Mepsion, Eddie Mien Mune, but the Bido Kidida Mepsion, the Diwari and Yambiniane, Josaya me, Erago, Yesio, Sounds the Yellow Corn. Hola, the Sounds the Yame, the Governor Bowle, Chow Bow, no, Mien Jin Yang Mepsi, Chajin Yang Mepsi. Nani Yajin Yang Mepshipshi, Yadari Yajin Yang Mepshipshi, Abui, and Ujan, Dutti Muse, and Dutti Yajin Yang Mepshipshi, a council, a mu mu, a duijan, no go, duijan Yajin Yang Mepshipshi, Gilida Mepshiao, Josara, Arago, Daga Chabago, Sound Zide, Lupio, Bana Sound Zia Malelu me, a ji, Badam Daga Bjornson, the Dine, Sound Zia me, the Mazi Sovia Yimia, not then be the Nine Bjornson, me, Mine Luti. Minelo ma, hola, Dabawe, Yavelo, Sepido, Namidi, no lime, loa name. Together, Yasia Miena, a young live Miena. No Dau, Machida Lunga, Munda Ludang, and Mede Lulu, Ludaga, Siga, Dunega, Lunida. Hola, Jara, Atlanta, the Lee Jara, Dau, Debe, and Mimu Pobido, Sidan Jazia, Sidan Majazia, Lupchidi, Tobinida, Dunega, Tinaga, Tobinida. Hola, Tajam Miena will mean it near Nitali than Jenna and Boat, the Legion Loare. Not Jara would Jara near my Jenna and Boat Legion Loare. So Lura, a daisy, a David, Fabiro, Pony Lucian, Dua, not Dark, Only, Da, Sure, Sure, Sumpia Dine, Dua Piambido, Dumbia Muriga, Malula, at the Dumbia Mupiame. Only Elo Sumpia like Dane, Lova, Sure, Dumbia Mutolare. Sure, Elo Sumpia like Dane. Dollars or that, don't be a move, Shillare. Every Sumpia move up is what then beer out of the main, then Yanga then beer. Then Yanga do Jaita net, do the Karama County, Lu Makabura net, Taisa into a county look like Ave, Miazuga. To Chinoa Sure, Lu, to Makara net, Taisa into Sure Lu to a Lubida. Tayam Denya, Surabane Duro. Not Dunley and Yan and Dure, Lu Damias of Yahora. Nobody means of Yahibi or Alessia. We didn't have a chair. Then Yaga lady, a long countenance, a long lady, no? We didn't have a ballot day. Chair, do a long jay chair, a countenary, and then a G. Hilton on Lubieta. Together, we didn't have a kite and legal, the pine chair with a thin emission, counter let Lau Jim Jola, whom a counter let Lau Jim Jola. Tell me, and I would have got more, you know, the pine chair beetle, many, many, and I'm a suit, a long, a tweet, a K, a G, Mimbieta. No. The other in a wooden arty dead life, which I was a wooden house went through a doka, a joyadamia, no? Hola, the other in a wooden up chill, I was way. A cool loss of chinid it. So banterily, pine chap beat a mean line on three Amagong. Amagong of Soda one nugget and a kunara with your daddy. Your being a blockman, not only the wood or Nagaba man be a lunch, your yanny, Eddie Mablo Chilla, a chief chilla. I'm a mechanic, no, but they are my alone ye the parish of Joya Ravana. Wait an hour below, though. A G. Lutena. Hola, a wait an hour chair. Dinyaga, lady. Edi Dinya as lame a kaya on. D. Dora and his song bureau. Songs yame look down Nalayama. Tava boyella. E.
Tanya ujung tu, ni ya, kau ni muda umur jauh macam tu. Di tengah orang sura ni deh ni, jangan isi leh ni lumaya. Hola, ada ujung tu nampak dia, tengah malam ujung tu, atau umur jauh macam tu. Tukar ye, jangan macam ni deh, cawat dia aku pesa aku, atau umur jauh macam ni langga, sahaja ni. Hola, bahawa sahaja malay lumaya, mesti nana leh aku sesuatu dada cawat bahawa sahaja mah. Nak atau umur cawat lor no, hola. Ada di nama tu kubjau je naga, sahaja dia sura naga. No, macam ni macam ni dah aku, macam ni yang le, sahaja bodoh lor le. No, mian lah bika mah. No, tu ok dia dah macam yang luar hat, cua yang kedai. Tu jangan tu susu bubu si dia ni hari, yang lama tu dah macam siapa kau ni ni tham yuri tu apa biro, ngah sahaja bawa melu lu ti lu mama ho, tu boleh lah. Yang cinta ni, ni kisah ayung ya time hua, kulu ni tham yuri logo lo, luang tu ame sura ni am yuri si no, hula. Tajam, terlihat yang biru bawah itu biru. Nia menjuwe nih, no doa nih mesu. Entuk ayam nih, eri nia ubi yang lalai ume. Hala ni deh ni nih lalai ume, eri nia. Hala, aku nampak deh nia umma meno. Tangwara sahansi deh ni. Hala, nak ujian tu dia ni sebiru jawa. Si atau apa ti dewa na bahada bahati, peti dewa na ya pehina hundi deh. No dia ni ya peti dewa na. Peti dewa na sura senyap biru miwe lah upjola. Di jam biru miwe lah tung saung dah. Suluraga balai senyap biru miwe jen tung saung jen absen pesaya mekili dari hari sini. Enak aku kata senyap biru miwe do absen kili dari ador dari upesaya ne aw cuci ayam elu upjola. Lo daga balai dari gua mesti apa belu di bawah pun jalan. Lo daga aje dengan lipjau mampir dulu nenek nale meno. Tetapi cuma tiap awak nak cina ni, mah lombir atau cina lah ciri. Masalah yang tahu fe ni, nak miu-miu, ada kini kita langsir berkuasa. Nak kena aku nyanyian ni sebiro, nampak sofia letak asuh, alumiu lujan hari, tak mian isi aku kelesi lah awak. Hola, tetapi ni miwe je absen, pesa ame kiri dah dia aku, miwe biro pesa ame suraga. Tapi yang orang hot hari tahu dah macam dua jam tu, soan dengan cawan si, jadi lewat nak kain biro hot. Luri ni nampak macam mana? Sabun ni je cuma je, boh. Ada mula, no. Ada umnya suapnya agak belu belu sahoro. So jangan tu. No dengan wujud ni, dia wujud aja sahbiro nale ya, no. Dengan wujud solusi, tahu ngah labu babu sura jujur ni wujud mampu. No asyik cakap kagoh naibu adua. Biro, no cembu gopia cemel dini kemu wimbu. Kemui luar itu hiri kongo kongsi daswa kau yang aku lama zilu kau sampai sembilan mahu sewa mata ideng aku polan tungsa mata diire dah dekat malu dole tung tere nenek sembilan nampu mulu sehingga kerongga nak kau yang buat lekasa diau suam malu cerah apa no cepat berisi supaya cerah dan lebu tua cerah hula tengah ni pada berongga no bahan nama lewau kujama daga. Nah, itu dalam surau pelajar. Nah, balik dalam ini cik biru cerita ada alang kau ni, boh. Nah, wewe biru solusi luri nenek dah senaya me. Dah jangan ni ko tengah wadai senar kain a. Cembu ko pi cemel lini kemui luar itu. Hiri kongo kongsi daswa ko engaku lama zilo. Tapi baik ni. Nah, cembu ko pi. Nah, cembu ko pi si boh. Nah, cembu mabu boh. Nah, dia wewe ko wewe lah. เขาเดชใจเลยชงท่ายาเลยนี่บุเรบาร์เรตัวนั้นส่วนเลยชงท่าบุเรบเช้าในเนี่ยแชมป์บุโกเพื่อเชมเมลีนี่นักเกมมวยเกมหนุ่มมวยรู้เขาหลับเลยตรงส่วนอะไรเพื่อชาวบุบนักเกมมวยเลยตรงฮิริคงโกกงซีดัสวะโกเองเอาเนาะเสียเจ้าโกกงตัวสิในเนี่ยโกเองเอาเสียไปเขาหลับฮิริคงโกกงซีดัสวะโกเองเอาโกลมาซีโลอะไรเองเอาเสียไปเนี่ยลมบุอัดด้วย เอาล่ะที่ลุงมีอยู่เจนเนอร์วัวยามเนาะลุงมาซีลูกูโก้สัมเบสิมเบียนเมฟูสิเวมัตตานเนี่ยจีก้าองอับพิมพ์ยันเซนเนอร์ลุงมาสุดเลยสิมัตตานเนี่ยเอาล่ะกูโก้สัมเบสิมเบียนเมฟูสิเวมัตตานอีเดงังกูพลันตงจาวันรีอะไรมีเวจีอัมเซนเปียเมกิลิดาโกมีเวบีโรเปียเมสุดเลยเราพิจารณา เออลูกมันมันกังกังเต้นเต้นเลี้ยวประเดี๋ยวที่ตัวนั้นมาที่กันตัวนั้นสิ่งลงตัวลงบ้านดีเลยย้อนนี่ต่อประเดี๋ยวเดินขาย้อนนี่ต่อแสดงนะประเดี๋ยวเดินขาย้อนนี่ต่อซะเต้นเต้นเลี้ยวประเดี๋ยวเนียนเจียนเนี่ยเส้นเนี่ยนะวะเนาะเต้นต่อเลยเส้นเนี่ยมูถ้าอารมณ์มันเนี่ยดีอะไรเอาล่ะแต่เอาไว้ไว้บีช่วยอะไรสิมีอยู่เลยเนี่ยอะไรสิเนี่ยมูเนี่ยเว้ยไม่ช่วย
number day, we gong jia mia in the donine. How the mola? Senna no, number day, dear winner but the beetle, nyen no mu, mia in the night. Dear woo which in our way, nyemma mupia dora. Dear nyemu by, dear woo which in our way, shunya mupianida. Hola, tau biora no, me waging amshe, pay a makili tau, me we beetle pay. A woman we are will pay, yes, of your home at all. Hola, below we are maro, senior beetle, we look yora. ดาเมอริกิสาကိုလူတွေဟာများသောအဖြစ်အတုံးမချကြဘူးเนาะဒါအဝင်းနဲ့ပတ်သက်ပြီးတော့စွန့်နဲ့ပတ်သက်ပြီးတော့ခြေသားတွေဘာတွေဝင်ဘူးတဲ့လူတွေကြီးပဲဣတိစာဝေအမေမေကိုအဲ့ဒီလင်္ကာရှိရဲ့เนาะအဲ့ဒါဒီပါဠိတော်ကိုကြည့်ပြီးတော့ပဲစီထားတာပဲဟုတ်လားဣတိစာဝေမေမေကိုမြူးရမန်ကျွမ်းလှပိုက်ရှင်ပြဖြိုးခြင်းကမတော့မှာဘူးလေးပြားတက်စာဤကိုကံကိုရှိအောင်တည်လေအသက်များရမမောပညာဖရာသာသနာကျင့်တဲ့
ပြီးတော့ဟိုတုံးဆောင်မြေဝပါတတိနော်အနှစ်ချုပ်ပြောရရင်နော်မစင်ရဲ့ဘူးယောဂဝရဏတိမနှိမ့်ဆက်ဘူးနော်ဒီအကျင့်မြတ်ကိုကျင့်သုံးနိုင်ဘူးဒီသာသနာရဲ့ကောင်းမွန်တဲ့အနေထားတွေကိုလုံနိုင်ဖို့အတွက်ဒီအသက်ရှင်ဖို့အတွက်ဒီအစာအာဟာရကိုစားတာဒီအတွေးဒီစင်ရဲ့မှုနဲ့မိဝဲရမယ်အဲ့ဒါဆိုရင်မစင်ရဲ့မဲနဲ့မိဝဲရင်ကိလေသာဖြစ်မယ်နော်စင်ရဲ့ပြီးတော့မိဝဲရင်ကိလေသာအ
ပြီးတော့ဘာလို့ကြောင်းချမ်းဘူကိုဖြတ်ချက်မဲ့လင်းနေကင်းမွေလွှဲတုံရှိကင်းမွေဝေမှုဥတုဘေဘယံမတန်းကင်းစင်စိတ်ကြည်လင်ကြောင်းနေရာချောင်းကိုကြောက်မိဟောပါတည်းနော်ချမ်းဘူကိုဖြတ်ချက်မဲ့လင်းနေကင်းမွေဝေမှုဥတုဘေဘယံမတန်းကင်းစင်စိတ်ကြည်လင်ကြောင်းနေရာချောင်းကိုကြောက်မိပါတယ်ကိုတိုက်ခန့်လေးတဲ့ရအောင်အဲ့လိုလေးဆင်ခြင်ပြီးတော့နေတာ အခုတို့ကိလေသာတရားတွေနေသေးတယ်။နောက်ရှင်ငါဘလို့ခန်းတဲ့နေရာလား။ကောင်းရင်လည်းပဲဒါမန်တန်နေ။မကောင်းရင်လည်းပဲညှို့ငယ်နေတယ်။အော်ဖြစ်ကလည်းဆိုးလိုက်တာကြည်ပါဦး။နေရာသာချင်းချင်းကြက်ကြက်နဲ့ဟုတ်လား။ဘာဖြစ်တော့ဒီလိုပဲနေရတာပဲလေ။သူတို့ဘာကြီးနဲ့ပဲနေရနေရကိုကဒီတိုင်းဒီတိုင်းနေနေရတာပဲ။ဒီအမှန်ကိုစဉ်းစားမိဖို့လိုတယ်။နောက်ဦးဇင်ငယ်ငယ်တုန်းကတကယ်ချင်းတပါးပြောဥတာရှ
Aula, Dalebe, Akudogili, I'm Shin and Aveno, seen them but the Biro. Now comes out the Wile Mountain Nine. Now don't I move so in there? Say Jan Nine. Jenna can get Nisa Pizzi, Pip Pip Shilla, Widenago, Songqua Bellin, Sinya came with Lumimia Swap, Taranago, Gida Shuan Lunch, Jim Pi Swan, and Moji Mantons are Madrid. A Dibali Lolidia, Riago, David Piantara. Aula, sit out there, so that Elumio, Sinya Moon and Tawame. အဲ့ဒီလိုမျိုးဆင်ញင်မှုမပါရင်စေတောက်တာကိုအကြောင်းပြုပြီးတော့ကိရိတာအတော်ဖြစ်နိုင်တယ်ဟုတ်ရလားဒါကြောင့်ပေးတာဘောင်းတော်အောင်တို့ဆင်ញင်မှုနဲ့ပေးရမယ်ကိရိတာအတော်တရားကိုဆင်ញင်မှုနဲ့ပေးရမယ်ဆိုတာဒါကိုပြောတာစာဝနေရေးကျမ်းမာရေးမှာဉာဏ်ရှင်ပြီးတော့၃ဆောင်၃ဆွဲနိုင်မှုလိုတယ်ဆိုတာလေးကိုအနည်းချုပ်မှတ်ရမယ်အဲ့ဒါဘယ်နည်းရှိသွားပြီတော့နည်းရှိသွားပြီနော်နောက်တတိယနေ့
na hon di de di ni le ya do a lon ti yaw de ni lan to khu be tu a chei nai tong lo ya de di ni lan ga a la ba le so do ti khan chin phin phe sha ya me kilesa a do de ya go ti khan chin phin phe sha nai haw chu sa ya me de haw la ba be phin ni ti khan nai ye a la ga kilesa a do de ya ma phit do ti ma khan nai ye kilesa a do de ya phin me ဒါကြောင့်ဒီသီခဏ်ခြင်းကိုမြတ်စွာဘုရားကခန္တီပရမတ္တပေါ်တိဋ္ဌာလို့ဒီလိုမဟုတ်ဘူးလားအကျင့်တကအကျင့်တည်းမှာသူကအမျက်ဆုံးအကျင့်လို့ဒီလိုဟောတယ်အမျက်ဆုံးအကျင့်ဖြစ်သည့်အားလို့ဆိုတာအခက်ခဲဆုံးဖြစ်လိမ့်မယ်ဆိုတာလည်းယုံမသေးရမရှိဘူးဟုတ်တယ်မဟုတ်လားသီခဏ်တယ်ဆိုတာကဒီတိုင်းထားလိုက်ရတာလေဘာမှမတုံ့ပြန်ဘူးကိုယ်ထားလိုက်တာတော့အဓိဝါဒနာဆိုတာတော့သီခဏ်တယ်ဆိ
ဖြစ်လို့သာမကြိုက်တာမို့တခါလေးမဖြစ်လို့မကြိုက်တာလဲရှိသေးတယ်နော်ဟုတ်တယ်မဟုတ်လားဖြစ်လို့မကြိုက်တာရှိတယ်နော်မဖြစ်လို့မကြိုက်တာပါရှိတယ်မို့လားရှိတယ်နော်ကိုဖြစ်ချင်တာတွေဖြစ်မလားလို့မကြိုက်ရတာရှိတယ်လို့ကိုမဖြစ်ချင်တာတွေဖြစ်လားလို့မကြိုက်ရတာတွေရှိတယ်ဟုတ်လားအဲ့ဒါတွေကိုဒကာမတို့ဦးဇင်းတို့တွေဟာတီးခံခြင်းဖြင့်ပယ်ရှားနိုင်အောင်စူးစမ်းရမယ်ဟော
Alam ya suap ya garo. Di si hari di dikhanya ne pada biro. Pagu dikhanya meru ne. No tidak da unda da zike saya pi pada ya. No tu cingan ya sa biro jola. No tidak da ego. Kamu dikhan di hari psi. Unda da abu go. Kamu dikhan di hari psi ir. Saudara. ဘုံကံတွေကအဲရကုန်းကအရင်အေးတယ်ဘလို့မှနေလို့မရဘူးမြန်မာတောင်ကြည့်လို့မရတော့ရေငွေ့တွေရိုက်တာအဲ့ဒါနဲ့ပြင်မဲ့ထွက်သွားတယ်ဟုတ်လားဒီမကံဘူးဆိုလို့ရှိရင်အဲ့ဒီပူလာတွေအေးတာတွေကလည်းပဲကိလေသာအတော်တရားတွေပေါ့အများကြီးဖြစ်စေတယ်နောက်အထူးသဖြင့်ဘာကိုဖြစ်စေမလို့ဒေါသဖြစ်စေမယ်ပေါ့ဟုတ်တယ်မို့လားနော်ဩတတတဲ့အနေထားမျိုးလေးအေးတာတတတဲ့အနေထားမျိုးလေးနှွေးတာဆိုရင်တော့ဘာဖြစ
ုလို့တယ်เนาะဟိုကြိုက်တာတွေဖြစ်လာတာကိုတိခမကွာလို့ပြောစရာမလိုဘူးလေဟုတ်တယ်မဟုတ်လားเนาะမကြိုက်တာတွေဖြစ်လာမှာကိုဒါလည်းဟာတိခံလိုက်ပါလို့ပြောကြရတာဒါပေမဲ့တကယ်တကယ်တိခံခြင်းရဲ့ ਨੇ ပယ်ကတော့ဒေါသမဖြစ်အောင်စူးစမ်းအထုတ်ခြင်းများမဟုတ်လောဘမဖြစ်အောင်စူးစမ်းအထုတ်တာကိုပါမြတ်စွာဘုရားဟောတာတိခံခြင်းရဲ့ ਨੇ ပယ်ကသို့တော့အဓိကကဒေါသမဖြစ်ဖို့ဆိုတာကိုအဓိကနားလည်ရမှာဟုတ်လားတော်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာမကြည်မချမ်းဖြစ်သွားပြီဆိုရင်ကိုတိမခံနိုင်လိုက်ဘူး။နောက်တချို့ကအပေါ်ယံကတော့တိခံနိုင်တယ်လို့ထင်ရတယ်။ဒါပေမဲ့စိတ်ထဲမှာဒေါသဖြစ်နေတယ်ဆိုရင် तू ဟာဒါမအောင်မြင်ဘူး။သဘောပေါက်ရဲ့လား။တိခံတယ်ဆိုတာဘလို့အနေထားဖြစ်မှအောင်မြင်လဲလို့မေးရင်မကြည်နဲ့စရာအာယုံနဲ့တွေ့ရင်ဒေါသမဖြစ်မှသာနဲ့အောင်မြင်တာ။ဟုတ်ရဲ့လား။ဒါပေမဲ့တော့အပေါ်ယံကာယကံဝစီကံအဖြစ်မတုံ့ပြန်ဘူးဆိုရင်ကိုပဲတော်တော်ကောင်းလာပါပြီ။အကျဲအကျဲမငိမ့်ပေါ်တည်းနဲသွားတာပေါ့။ဟုတ်လား။အာပြင်ပြန်ပြောမှာပဲပြန်လုံးမှာပဲဆိုရင်မပြီးနိုင်တော့ဘူးမဆုံးနိုင်တော့ဘူးဒါကြောင့်တချို့ကိစ္စကဒေါသဖြစ်ပေမဲ့လို့ငါပြန်မပြောဖြစ်အောင်ပြန်မလုပ်ဖြစ်အောင်ထိမ့်မယ်ဆိုရင်ကိုပဲတော်တော်ကောင်းတယ်ဒါကြောင့်ဦးဇင်းတို့ဇက်တော်တပုတ်မှာဘုရားလောင်းပြောထားတာရှိတယ်နော်တို့အလွန်ကြီးကျယ်တဲ့စီစဉ်ကိုစွန့်ပြီးတော့ရတိဝတ်သွားတာလေနော်အမျိုးသမီးကအရန်ကျုပ်ရတင်းနေတဲ့ခါကျတော့အဲ့ဒီရတိဘွားနဲ့ဘယင်ရဲ့ဥယင်ထဲမှာတဲရတော့ဘယင်ကအဲ့ဒီရတိမကိုသဘောကျလို့တိမ့်ပိုက်မယ်လို့တာအတင်းအထမတိမ့်ပိုက်သွားတာအဲ့ဒါကိုဘုရားလောင်းကဘာပြောလို့ဆိုတော့အာတန္တမှာတဲ့ဖြစ်တော့ဖြစ်တယ်ဒါပေမဲ့အပြင်းမထွက်စေရဘူးလို့သူအဲ့လိုပြောတာရှိတယ်အဲ့မှာဘယင်ကနားမလည်လို့မေးတာဘာဒီကိုဖြစ်ပြီးတော့ဘာဒီကအပြင်းမထွက်တာတော့အဲ့တော့ငါတန္တမှာဒေါသတော့ဖြစ်တယ်တဲ့မဖြစ်ဘူးမဟုတ်ဖြစ်တယ်ဒါပေမဲ့အဲ့ဒီဖြစ်လာတဲ့ဒေါသကိုအပြင်းမထွက်စေရဘူးဘယ်သူမှမသိစေရဘူးလို့သူအဲ့လိုပြောတာဒါကြောင့်ဒေါသမဖြစ်မှအောင်မြင်တယ်လို့ဆိုတာကယာနှုံးပြီးအမြင့်မြတ်ဆုံးအနေထားကိုပြောတာပေါ့နော်။ကာယကံမြောက်ဝစီကံမြောက်မတုံ့ပြန်ပဲနေနိုင်တယ်ဆိုရင်ကိုပဲတော်တော်ကြီးကိုပဲမြင့်မြတ်တယ်လို့မဆိုနိုင်ဘူးလား။ဆိုနိုင်တယ်။ဒါသူ့အတွက်လည်းပဲအများကြီးငြင်းအေးသွားစရာရှိတယ်။ကို့အတွက်လည်းပဲအများကြီးငြင်းအေးသွားစရာရှိတယ်။ပြဿနာတော်တော်များများဟာပြန်လဲမတုံ့ပြန်ခြင်းအပြင်ငြင်းသွားနိုင်တယ်။ဒါပေမဲ့တချို့ကိစ္စတွေကပြန်လဲတုံ့ပြန်မှဖြေရှင်းဖို့ဖြေရှင်းလိုက်မှငြင်းအေးတာတွေလည်းရှိတယ်။အဲ့လိုမျိုးဆိုရင်တော့ကိုကတော်တာမဖြစ်စေဘဲနဲ့တတ်နိုင်တဲ့မြပညာသားပါပါရှင်းတဲ့ဖို့တော့လေလိုတယ်ပေါ့အရာရာဘာမှမတုံ့ပြန်ဘူးလို့ဆိုလိုတာလေမဟုတ်တော့တရားတစ်ခုကိုတည့်အသေးမှတ်ထားလို့မရဘူးနော်မသိခံတယ်ဆိုတာဘာမှမတုံ့ပြန်တော့ဘူးလို့ပြောတာမျိုးကိုလေနားလည်မှုလွဲမှလည်းစိုးရသေးတယ်ဟုတ်လားပြောတဲ့ပြောတတ်ရင်လည်းပဲတော်တာမဖြစ်ဘဲနဲ့ပြောရမယ်သူအမှားကြီးနားလည်နေတယ်ဆိုရင်တအားရှင်းပြရအောင်မယ်ဟုတ်တယ်မဟုတ်လားဒါပေမဲ့ဒေါသတော့မပါစေနဲ့ပေါ့ဒေါသကြီးနဲ့ရှင်းတယ်ဆိုရင်တော့အဓိပ္ပာယ်ကတစ်မျိုးဖြစ်သွားတယ်နားလေသိခြင်းလို့ရှင်းတယ်ဆိုတော့အဓိပ္ပာယ်ကတမျိုးဖြစ်သွားတယ်ဟုတ်ရဲ့လားဒါကြောင့်တိခဏ်ခြင်းရဲ့အကြောင်းကိုအများကြီးကျေပြန့်ပြန့်နားလေဖို့မလိုဘူးလားလိုတယ်အဲ့တော့မြတ်စွာဘုရားအပူကိုတိခဏ်မယ်အေးကိုတိခဏ်မယ်ဇိကိစာယပိပတာယတဲ့ဆာလောင်မှုသိမ့်မှုကိုလည်းတိခဏ်ရမယ်နော်စားကျင်တာတောက်ကျင်တာတခါလေးရှိတယ်ဥမာအဲ့ဒီကိစ္စလည်းမလွယ်ဘူးနော်အရင်ဒေါသဖြစ်တယ်ဟုတ်လားနော်စားကျင်မစားဘူးစားကျင်တာမစားဘူးဆိုရင်ဘာဖြစ်တော့ရန်စိတ်တို့တယ်နော်ဒီအစားအသောက်ကလည်းပဲဥစဉ်တခါလေးစဉ်းစားကြည့်တယ်အင်း तू ကလည်းခဏလေးသာမို့လို့ကြာကြာစားဆိုရင် तू လည်းမလွယ်လာဘူးတော့ဟုတ်လားဘဝမှာအဲ့ဒီစားတော့စားတော့နေရတဲ့အချိန်လေးကတွက်ကြည့်မယ်ဆိုရင်ဘယ်လောက်များတော့ဘယ်လောက်မှမများဘူးဒါပေမဲ့အဲ့ဒီထမင်းပွဲရှေ့ရောက်လာပြီးစားတော့မဲ့အနေထားရှေ့ရောက်လာပြီးဆိုကိုကြိုက်တာများမပါဘူးဆိုရင်တခါတည်းမျက်နှာကိုပဲဖြစ်သွားတော့ပြက်သွားတာဟုတ်တယ်မဟုတ်လားဒီကိစ္စကိုဘယ်လောက်အရေးထားလဲဆိုတာကိုသတိထားမိဖို့လိုတယ်စားချင်တာမစားရဘူးစားချင်ကြမစားရဘူးဆိုဘယ်လောက်ဒေါသတွေဖြစ်တဲ့လဲဆိုတာကိုစဉ်းစားကြည့်ဟုတ်လားမလွယ်ဘူးနော်ဘာလို့ဖို့လို့တော့တိခံဖို့လို့တယ်နော်ဇိကိစာယပိပါတာယခမောဟောတိပြီးတော့ဘာပြောတော့နော်ပဝန်းကျင်ကပြောလာတယ်ဒုရုဒ္ဒနံဒုရာကဒနံဝဆနပဋ္ဌာနံ
ကိုအကြောင်းပြောလာတယ်မကောင်းတဲ့စကားတွေကိုလည်းပဲသိခံဖို့လိုတယ်เนาะလူဆိုတာပတ်ဝန်းကျင်နဲ့နေတာကိုဘောကောင်းတာမြင်တဲ့လူရှိတယ်လို့မကောင်းတာမြင်တဲ့လူရှိတယ်ချစ်တဲ့လူရှိတယ်လို့ပုံတဲ့လူရှိတယ်အဲ့ဓာတွေကိုသူတို့ကเนาะသူတို့ရဲ့အထင်တွေကိုเนาะပါနေပြရမှာတော့စကလုံးနဲ့ပြမယ်ပေါ့အဲ့လိုပြလာတဲ့အခါမှာဒကာဓမ္မတို့အရှင်တို့တွေကဘာဖြစ်ကြမလို့ခံစားကြမယ်ပေါ့အဲ့ဒီကိစ္စကိုမြတ်စွာဘုရားသိခံလိုက်ပါလို့ပြောတာတကယ်တမ်းကသူပြောခြင်းအကြောင်းတစ်ခုတက်တက်နဲ့တော့ကို့မှာဘာမှအပြောင်းလဲဖြစ်မသွားဘူးကိုနားမလဲလို့နှလုံးသွင်းမှားလို့ဒါလည်းစိတ်ထဲမှာနာကျင်ခံကန့်မှုဖြစ်သွားတာတကယ်တမ်းသူ့ရဲ့စကားသံကပြောပြီးပျောက်ပျောက်ပဲလေဒါပဲလေမပြီးနိုင်တာကကိုပဲဟုတ်လားမပြောတာကတော့ပြီးသွားပြီမပြီးနိုင်တာကကိုဖြစ်နေတယ်ပြန်ပြန်ပြီးတော့မလုပ်နေတော့တူးဆွာနေတယ်ဒီကိစ္စကိုတော့ပြန်ပြန်ပြီးတော့ခံစားရတယ်အစ်စ်လုံနေအမြဲတမ်းအစ်စ်လုံနေဟိုလုံတဲ့လူကတော့တစ်ချိန်ပဲပြီးသွားပြီဟုတ်လားတကယ်အဲ့ဒီစကားသံတက်တက်ကြောင့်လည်းဘာမှတော့ဖြစ်မသွားဘူးဒါမဲ့ကိုအမျိုးမျိုးရှင်းသားပြီးတော့ကိုလှုပ်တဲ့တကက်မှလှုပ်ဆက်ကြီးပဲအဲ့ဒီဥစ္စာကတော်တော်ကိုကြီးကြဲတဲ့အပိုင်းကကိုရဲ့လှုပ်ဆက်ကကိုဒုက္ခဖြစ်စေတာဟုတ်လားနားလေကြည့်နော်အတန်ကြီးတက်တက်ကြီးကြီးပါထိတယ်လေနော်ချင်းကိုက်တဲ့လောက်တောင်နာတာမဟုတ်ဘူးနော်ဒါမဲ့လှမ်းနေထိုးတဲ့လောက်နာတယ်လို့ပြောကြတာပဲနော်ဒီစကားကိုတကယ်သူလားထိတာမဟုတ်ဟုတ်လားအစိုးရထိအောင်လှုပ်တာကိုလှုပ်ပြတာအဲ့ဒီစကားကိုကိုဒိတ်ဖို့ပေါ်တယ်တကယ်တမ်းပြောရရင်နော်စကားသံတွေကိုဦးဇင်းတို့ခန်းစားကြတယ်ဆိုတာဦးဇင်းတွေးကြည့်တယ်ပေါ့နော်သူများရဲ့အထင်တွေကိုခန်းစားတာနော်စိတ်ကိုအဓိကလှမ်းခန်းစားတာလို့ဦးဇင်းထင်တယ်နော်အဲ့ဒီစိတ်အထင်ကပိုးတောင်မရေမယာရှိသေးတယ်ခက်တာခဏသူတွေးလို့သူကသူထင်လာတယ်သူ့အထင်လေးပဲနော်အငွေကလေးကမှမြင်ရသေးတယ်အဲ့ဒီစိတ်ဘာမှတော့မမြင်ရဘူးပြီးရင်လည်းတကယ့်ကိုမြန်မြန်ဆန်ဆန်ပျောက်သွားတယ်အဲ့ဒီလောက်နော်အနှစ်သာရကင်းမဲ့တဲ့အဲ့ဒီလောက်မရေရတဲ့ဝိုးရွာတာကိစ္စကိုဓမ္မကြီးတို့ဦးဇင်းတို့တွေကပါလုပ်နေတော့အကြီးအကျယ်ခံစားရတယ်အလေးအနက်လည်းအကြီးအကျယ်ထားတယ်။နောက်စကားကိုခံစားရတယ်အထင်ကိုခံစားရတယ်ဆိုတာကိုမြင်အောင်သွားနိုင်ဖို့လိုတယ်။နောက်အဲ့ဒီစကားပဲကောင်းတဲ့စိတ်ကလေးနဲ့စေနာနဲ့ပြောတယ်ဆိုရင်ခံစားမှုကတစ်မျိုးဟုတ်တယ်မို့လားမကောင်းတဲ့စိတ်နဲ့မုန်းလို့ကိုပြောတာလို့ထင်ဘယ်လိုဖြစ်တော့ခံစားမှုကတစ်မျိုးဟောပါလေသူ့ရဲ့နောက်ွယ်မှာရှိနေတဲ့အထင်ကိုလှမ်းပြီးတော့အမိအယလှမ်းဖန်ဆုပ်ကင်ကျင်တာပြီးရင်အဲ့ဒါမပြီးနိုင်တော့ဘူးဒီလူကငါ့ကိုဒီလိုထင်းနေတာအ ਨੇ ဆုံးတော့ဒါမဟုတ်ဘူးဆိုတာကိုငါပြောကိုပြောမှဖြစ်မယ်ဟာဒါတွေနဲ့ပဲရှုံနေဟုတ်လားဦးဇင်းထင်တယ်နော်ဘဝမှာသူများရဲ့အထင်တွေကိုလိုက်ထင်းနေရတာနဲ့ပဲရှုံနေတာဒါပဲအဲ့တော့စိတ်ကဘာမှဟိုအနှစ်သာရကင်းမဲ့တဲ့သဘောရှိတယ်နော်စိတ်ကအနှစ်သာရကင်းမဲ့တဲ့အထင်တွေကအနှစ်သာရကင်းမဲ့တဲ့အနတ္တသဘောတွေဘာမှတန်ဖိုးရှိတဲ့သဘောတွေမဟုတ်ဘူးသူ့အထင်လည်းဒီတိုင်းပဲကို့အထင်လည်းဒီတိုင်းပဲလို့အထင်ရဲ့အပေါ်မှာတကယ်အမြင်ရှင်းမယ်ဆိုရင်တော်တော်တန်တန်ပြဿနာတွေကတော့ဝင်လာကြမရှိဘူးဟုတ်တယ်မဟုတ်လားအဲ့ဒါကိုလောက်လိုက်ရှင်းနေတာ ਨੇ တချို့ကရှင်းမှရှုပ်တာဗျာတော့ဒီတိုင်းထားရင်ပြဿနာမရှိဘူးရှင်းကမှရှုပ်ကုန်တာအဲ့လိုရှင်းနေတာတော့တိမခံနိုင်လို့ရှင်းနေတာပေါ့ဒါဒီတိုင်းကြီးငါလက်မခံနိုင်ဘူးငါပြန်ကိုရှင်းမှဖြစ်မယ်ဟာပြောတာတော့ရှင်းဖို့လို့ပြောတာပဲဟုတ်လားပြီးတော့ဘာဖြစ်တော့ရှုပ်သွားတာအဲ့ဒါတိခံခြင်းအဖြစ်ရှင်းလိုက်တာကတကယ်ကောင်းတယ်ပေါ့နော်ဟုတ်လားဘာမှပြန်မပြောရဘူးလို့ဆိုလိုတာလည်းမဟုတ်ဘူးနော်နားလည်ဖို့တော့လိုပါတယ်ဟုတ်လားတခုတည်းကိုပဲတရားတစ်ပုဒ်စီဟောเสียကောင်းတယ်ဟုတ်လားတတိခံမဲ့အရာတွေဘာတွေတော့အဘူအေးကိုတိခံမဲ့ဆာလမုတ်တိတ်တာကိုတိခံမဲ့ပဝန်ကျင်ကပြောလာတဲ့စကားသံတွေသူများရဲ့အထင်တွေထင်ကျင်တာထင်ပါစီပြီးတော့တာပဲအကုန်လုံးဘာမှလည်းလာထိခိုက်တာလည်းမဟုတ်ဟုတ်လားအာသူ့ရဲ့အထင်တွေကြောင့်သူ့ရဲ့စကားတွေကြောင့်ကိုဒုက္ခရောက်မဲ့အနေအထားမျိုးရှင်တို့ရှင်းရမှာပေါ့ဟုတ်လားကိုအဲ့ဒီလိုပြဿနာမျိုးကဘဝမှာတွေ့ခဲ့ပါတယ်ဘာမဟုတ်တဲ့အရေးမပါတဲ့အရာတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်နေကြတာစိတ်ဆင်းရဲနေကြတာခံစားနေကြတာဟုတ်တယ်မဟုတ်လားအေးနောက်ဆက်ပြီးတော့မြတ်စွာဘုရားဘာကိုသိခံမယ်လို့ပြောတော့ဥပ္ပန္နနာတတိကာနဝေဒနာနာဒုက္ခနာတိဗ္ဗာနာခရနာကတုကာနာအတာတာနာအမနာပါနာနော်ဒီခန္ဓာကိုယ်ကြီးကဖြစ်ပေါ်လာတဲ့အခံရခက်တဲ့ဆင်းရဲတဲ့ပြင်းထန်ဆက်ရှားတဲ့ခါးသီးတဲ့ဝေဒနာတွေဖြစ်လာလိမ့်မယ်တဲ့တစ်ချိန်မှာတတောင်တတတေကြရမှာမဟုတ်ဘူးเนาะဒါကအဆုံးဆုံးကိုပြောတာเนาะအသက်ထွက်ရအောင်ပြင်းထန်တဲ့ဝေဒနာတွေ့လို့ဒီအသက်ကဆုံးသွားတာဟုတ်လားဒီခန္ဓာရလာရင်ဒီဒုက္ခရှောင်လို့မရဘူးကံဆိုးမယ်ဆိုလို့ရှိရင်ကိုယ်ကသူများကိုနှိပ်စက်ခဲ့တဲ့အနေထားတွေများမယ်ဆိုရင်မသေးခင်မှာကိုယ်မရှိမလားခံစားရမယ့်အနေထားတွေကလည်းရှိသေးတယ်ဒီခန္ဓာကိုယ်ကဝေဒနာတွေဖြစ်လာပြီးကိုယ်ဘယ်သူကိုစိတ်တုံမတော့ဘယ်သူကိုစိတ်တုံမတော့မြေတန်းတပွားလုံးစိတ်ကတူနေကြလေသူများကိုဟုတ်လားဘာဖြစ်ပြီးဘာဖြစ်ပြီးဆိုတူပြီးပြီသူများကိုဟုတ်လားအဲ့ဒီကိစ္စကံဘုဇုကိုစိတ်တုံမလို့ဘုဇုမှစိတ်တုံကြမရှိဘူးစိတ်တုံခြင်းနဲ့ငါပြောခြင်းနဲ့ဆိုရင်လည်းဟိုလိုပြောပေါ့
kai me ya jin lon lo ya de khanda yi ya be me wo nei set ni da naw tha ya jin tin ni da la ya ma ya jin tin naw pu la so da me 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 sin da ro lo pyo bo be shi de haw de mo la da be le khanda ya de so da ba lo ya raw ya jin lo ya da ba lo ya jin da raw kaung de tin lo ya jin da be yu yu le tia ga raw haw la a lo ya jin lo ku ya ba bi kan ya raw kaung la lo sin da bo da be sin da de shi da be haw de mo la အဲ့တော့အဲ့ဒီအနေအထားမျိုးရောက်ရင်တိခဏနိုင်ဖို့ဆိုတာတော်တော်မလွယ်ဘူးဒါကိုကြွတင်ပြီးတော့နားလည်ထားဖို့လိုတယ်ဟိုတိခဏမှုစွန့်ရည်ကိုလေ့ကျင့်ခြင်းအပြင်မြင့်တင်ပေးထားဖို့လိုတယ်ပေါ့ဟုတ်ရဲ့လားဒါကြောင့်ခန္ဓာကိုယ်ရဲ့အနေအထားတွေကိုအများကြီးသိအောင်ကြိုးစားเนาะခံစားမှုစိတ်ဆင်းရဲတာတွေကဘယ်လိုလဲကိုယ်ဆင်းရဲတာတွေကဘယ်လိုလဲတွေးလာမှာเนาะနောက်အခုစိတ်ဆင်းရဲတယ်ဆိ
jet dala. No go pitch and I'm a pillow, come pitch and upshillow, sing jet dala. Every sing jet siari, but loud jet a web job yo. Not the gentia law, see Dimajazia, Kaunakisa, Mofulo Tema. The gentia law, song shum rekisa, Mofulo Tema. They wish one gong song shumano. Hold the mola. A cup jesi song shum los in your desk with a vaso. They wish a gong song shumano. A kuama, pamana, lipialo yare, a kono toa, be your dave. Hold the mola. What be a bee should I name? Go pose up jesidia, go never am a sign no, I don't get it. Not a dying way to cook song shum dolo, sing yet the la. They wish me a gong song shum mave. ပိုင်းဆိုင်ခဲ့တဲ့မြတ်ပတ်သက်ခဲ့တဲ့မြတ်ဒေဂာနိအနေထားဟာတာမန်လူတယောက်အတွက်ပုထုဇဉ်လူသားတွေအတွက်စိတ်ညစ်စရာအကောင်းဆုံးစိတ်ဆင်းစရာအကောင်းဆုံးအနေထားတစ်ခုပဲဒါကြောင့်တချို့နော်ဒေဂာနိအနေထားလေးကိုရောက်ဖူးတဲ့နယ်လို့ဥစဉ်ထင်တယ်မိရင်တော့မသေးသေးပဲနဲ့ပြန်ပြီးတော့ဟိုပြန်ကောင်းလာပေါ့နော်ဒါဆိုရင်သူအတွေ့အကြုံလေးရမှာပေါ့ဟုတ်လားဒေဂာနိအနေထားရောက်တော့တောက်လျှောက်သ
ti bo sura ha. No ti jin ti ha bo mya yi sin da yin le be ti nai ma le. Taba paw ye la. A da phom khu ba le pyo ne ya do. Ti khan jin ti ha bo pyo la no. Apu ye ko ti khan me sa la mu tai da ko ti khan me. Wa po kaw mwa kaw le ti ya dan ti khan me da u sin pyo bo me twa le. Dan ta ma ka ta wa da da pa tri da pa tan phat ta na. A da le pa le. Dhuru dana dhura kata na wasana pata na. Pa wan jin ka pyo la le sa ga ri a ten ni da ri ko ti khan ya me. Kanakuji and Pshilare, Shoga, Widenari, Dikaya made it. Now, so the go down, so and no, you don't nine law on Pientane, Widenari, Darigole, Dikanaya made Lumia Savyahor. A bit about the Roundu. Together, Dikame, Chega, Yoayan, Namure Vave. Kokanago and Pshibolare, a chin in Muzo net, Bawanjing and Pshibolare, a chin in Muzo. No, Dave. အဲ့တော့ဒီနေရာမှာဘဝင်ကျင်ကဖြစ်ပေါ်လာတဲ့အခြေအနေမျိုးစုံဆိုတာကလည်းပဲတကယ်တကယ်ပြောရရင်ကိုယ်ခန္ဓာကဖြစ်ပေါ်လာတဲ့အခြေအနေမျိုးစုံထဲမှာတဝန်သွားမယ်အဲ့တော့တခုခုတွေးလိုက်ရတဲ့ကြုံလိုက်ရတဲ့စိတ်ထဲမှာဘယ်လိုဖြစ်သွားလဲအဲ့ဒါကိုဒီခန္ဓာရင်ဟိုဟာကိုဒီခန္ဓာမိသာဖြစ်နိုင်တယ်သဘောပေါက်လားဘုံကူပြောတာပေါ့သိရပါတော့တခုခုမြင်လိုက်ရလို့ကြားလိုက်ရလို့ထိလိုက
လုံနိုင်မယ်ဆိုလို့ရှိရင်ကိလေသာအာသောတရားတွေပယ်ရှားရရောက်တယ်။ဟုတ်လား။ဒါကြောင့်တိခဏ်ချင်းဖြင့်ပယ်ရမယ်ကိလေသာတရားကိုတိခဏ်ချင်းဖြင့်ပဲပယ်ရှားနိုင်အောင်ကြိုးစားရမယ်။နီလံပနရရှိသွားရော။သုံးရရှိသွားရော။နော်။တံဝရစောင့်စည်းတဲ့နေ့ပတိသေးဝနာမိဝဲတဲ့နေ့အဓိဝါဒနာတိခဏ်တဲ့နေ့ဟုတ်လား။နောက်၄ခုမြောက်နေ့ဆက်ပြီးတော့သွားရအောင်နော်။၄ခုမြောက်ပါပြောတော့ရေအာတဝပရိဝေဇနာယရေအာတဝပရိဝေဇနာပါတဗ္ဗတေပရိဝေဇနာယပဟိနာဟွန်တိတဲ့။နပတိဝေပရိဝေဇနာနပရိဝေဇနာဆိုတာသူကရှောင်းကျင်တာကိုပြောတာ။နပရိဝေဇနာဆိုတာရှောင်းကျင်တာကိုပြောတာ။စောစောကပြီးရင်ပြောမယ်နေရာကိုရောက်လိုက်ဦးမယ်ဆိုတာကိုပြောတာ။နော်။ရှောင်းကျင်တယ်ဆိုတာဘာကိုပြောတော့တဲ့မြတ်စွာဘုရားအဓိပ္ပာယ်ဘယ်လိုဖွင့်တော့။ရှောင်းကျင်ခြင်းဖြင့်ပယ်ရမယ်ကိလေသာကိုရှောင်းကျင်ခြင်းဖြင့်ပယ်ရမယ်ဆိုတာဘာကိုပြောတာတော့။ဆိုရပါစို့တဲ့။စံကြံနေမြင်းကြံနေနွားကြံနေအခွေးစိုးတွေရှိတဲ့နေရာမသွားနဲ့တဲ့နော်မွေစိုးတွေရှိတဲ့နေရာမသွားနဲ့တဲ့နော်ဒစီတွင်းနေအညစ်အကြေးတွေစီးနေတဲ့နေရာစုပ်ပဲ့တဲ့နေရာတွေလည်းမသွားနဲ့တဲ့လိမ့်ကြံနေတဲ့အမြင့်တွေပါတယ်လည်းပဲလိမ့်ကြံနေတဲ့အန္တရာယ်ရှိတဲ့နေရာမသွားနဲ့တဲ့နော်ရိုးရိုးလေးနော်တရားကစဉ်းစားနော်အဲ့ဒီနေရာတွေသွားရင်ဘာဖြစ်နိုင်တော့အာဟုသူဖြစ်စရာအကြောင်းတွေအများကြီးရှိတာပေါ့
How the mola? Such a vaso, quizzo, she didn't at all, quick I can. Quick I can, I go to Pisa, Jamo, I go to Pisa, Jam. Say dome, say guia, map ship, yambi, papshi, and yapshi, la rome. Hola, a little bit nipper than they are. No, I do my jay, yes, of your hole. No, such a vaso, major sway, you marry, she didn't alamadwane, no diludi to allo, Pinashi to the wrong time. No, gay, they are, shuncha, they are, she did. None, they are when they are, she did. So, any near mule, Madwane, Lumias of your hole. တော့ဒါနေရရဲ့အရေးပါဘုံကိုပြောတာပဲเนาะတလုံးနဲ့ပြောရင်အဲ့လိုပြောရမှာနော်ဒီနေရာသွားရင်ငါဘာတွေဖြစ်တတ်တယ်လို့စဉ်းစားလက်တွေ့ကြကြပြောရမှာဟုတ်လားဒီနေရာသွားလို့မကောင်းတာတွေဖြစ်တတ်တယ်ဆိုအဲ့ဒီနေရာမျိုးကိုမသွားနဲ့ဟုတ်လားအဲ့ဒီနေရာသွားရင်အဲ့ဒီလူမျိုးကိလေသာအာတော်တရားဖြစ်မှာပဲမသွားရင်မဖြစ်တော့ဘူးဒါကြောင့်ရှောင်ကျင်ခြင်းဖြင့်ပေးရမယ်ကိလေသာကိုအာတော်တရားကိုရှောင်
ဲဆုံးမချက်လို့ဦးဇင်းထင်တယ်လိုက်နာနိုင်လို့ရှိရင်လေစဉ်းစားနော်နေရာကဒုက္ခပေးရတယ်အများကြီးရှိတယ်ဟုတ်လားနေရာဆိုတာကအလွန်စကားပြောတယ်နော်ဆရာကြီးဥအောင်သင်ပြောတာတော့အမှတ်ရတယ်နော်ဆယ်ပင်မွေးရခေါင်းပေါ်မှာရှိနေတယ်ဆိုရင်သိကိစ္စမရှိဘူးဟုတ်လားထမင်းဘက်ကများတဲ့ရောက်သွားတော့တော်တော်ကိုပြဿနာကကြီးသွားပြီနေရာရဲ့အနေအထားဟုတ်တယ်မဟုတ်လားကောင်းနေပါလေပြောင်းနေတဲ့လူတို့ကတော့အလွန်တန်ဖိုးရှိဖို့သူကောင်းမှမပေါ့မှဆိုရင်ဘယ်တော့ပဲပေးရပေးရမှာဟုတ်လားနော်ဆက်မေမွေးစဉ်းစားကြည့်နော်နေရာမှားတာနဲ့တန်ဖိုးကဘာဖြစ်သွားတော့ကျသွားတာနေရာရဲ့လွှမ်းမိုးမှုနော်မစီမဆိုင်အမှတ်ရသလားတော့မသိဘူးအဲ့ဒါကိုသွားအမှတ်ရတယ်ဟုတ်လားအဲ့တော့ပြောရင်တာကဒီခန္ဓာကိုယ်ကြီးကိုနေရာချမှန်ဖို့လိုတယ်ဟုတ်လားသူကအကုသို့ဖြစ်เสียကောင်းတဲ့အနေအထားမျိုးနေရာမျိုးကိုရောက်သွားရင်အကုသို့ဖြစ်เสียအလွန်လွယ်တယ်ဘာမှမဆိုတော့ဒါကမှတော့ဦးဇင်းတို့တွေကနော်ဟိုပုထုရှင်အကျမ်းသားတွေပဲရှိသေးတာအာယုံရဲ့လှည့်သားမှုကိုမရှုမလခံရတဲ့လူတွေကြီးပဲများလိမ့်မလို့ဦးဇင်းထင်တယ်နေရာရဲ့လွှမ်းမိုးမှုရှိရဲ့ဟုတ်လားဒါကြောင့်အစားရဲဆာအဲ့ဒီနေရာကိုမသွားလို့ရှင်အဲ့ဒီနေရာကိုသွားမဲ့ပြဿနာတွေဖြစ်เสียအကြောင်းကိုမရှိတော့ဘူးဇေယျပြတ်ရောဘာမှတော့စူးစမ်းစရာမလိုတော့ဘူးဒါပေမဲ့မသွားဖြစ်ဖဲနေဖို့ကလည်းအရန်စူးစမ်းမယ်နဲ့တူတယ်သွားခြင်းနဲ့စိတ်ကရွာဖို့ထိုးနေတယ်ဘယ်နဲ့လှုပ်ဟုတ်တယ်မဟုတ်လားအဲ့ဒီနေရာကိုသွားကိုသွားကျင်နေတယ်အကျိုးမရှိမှသိရတဲ့နဲ့ကိုဘာလုပ်နေတော့သွားကျင်နေတယ်လောဘကအတင်းတိုက်တွန်းမဲ့နှိုးစုံမဲ့သွားလိုက်ပြီဆိုရင်အဲ့ဒါခံရမှာပဲဟုတ်တယ်မဟုတ်လားဒါကြောင့်ဘေးတပေါင်းတို့ကတော့နေရာရဲ့တဘာဝကိုလည်းနားလည်ဖို့လိုတယ်ဟုတ်ရဲ့လားအဲ့ဒါကဘာနီးနဲ့ပေးရမှာလဲတော့ပရိဝေဇနာတော့ရှောင်ကျင်တဲ့နေတဲ့ဟုတ်လားနီလန်လေးတွေကဘက်ဆောင်တောင်းဆောင်အသုံးချလို့မရဘူးလားရတယ်အေးနောက်ထပ်နှစ်နီးကျန်သေးတယ်နော်အချိန်ကလည်းနည်းနည်းနေပြီအဲ့တော့နောက်နှစ်နီးဆက်သွားရအောင်နော်နောက်ငါးခုမြောက်နေရပါပြောတော့ရေအတဝဝိနောဒနာပဟိနာဝိနောဒနာယပဟာတ္တဗတေပဟိနာယပဟိနာဟွန်တိတေဝိနောဒနာယပဟိနာဟွန်တိနောက်ဝိနောဒနာဝိနောဒနာဆိုတာသူကဘာပြောအောင်ဆိုဖယ်ရှားတဲ့နေပယ်ဖြောက်တဲ့နေနောက်ခုနတုန်းကရှောင်းကျင်တာကမတွေ့သေးတာကိုရှောင်းတာအခုကဖြစ်လာတာကိုဖယ်ဖို့ကြိုးစားတာဟုတ်လားနောက်ပယ်ရှားဖို့ကြိုးစားရင်းဖြင့်ကိလေသာအတော်တရားတွေမဖြစ်အောင်ကြိုးစားရမယ်လို့ပြောတာ။နော်ပယ်ရှားခြင်းအဖြစ်ပယ်ရှားရမယ်ကိလေသာကိုပယ်ရှားခြင်းအဖြစ်ပဲပယ်ရှားနိုင်အောင်ကြိုးစားရမှာ။အဲ့ဒါကိုတော့မြတ်စွာဘုရားဘယ်လိုဟောတော့သူကတော့ဓာတ်ရိုက်ကိလေသာကိုရင်ဆိုင်ပြီးတော့ပယ်ရှားဖို့ကြိုးစားတဲ့နည်းလို့ဆိုနိုင်တယ်။ဥပ္ပန္နံကာမဝိတက္ကံနာတိဝါတိတိပဇဟတိဝိနောတိတိပြန်တိကရောတိအနာဘဝံကမေတိလို့အဲ့ဒါလိုဟောတယ်။အဖြစ်ပေါ်လာတဲ့ကာမဝိတ္တကိုတဲ့နာတိဝါတိတိတိမခံဘူးလက်မခံဘူး။ဟောသောသောကအဓိဝါတိတိတိခံတယ်လက်ခံတယ်။နော်အခုဟာစန့်ကျင်ဘက်နော်နာတိဝါတိတိနာအဓိဝါတိတိတိမခံဘူးဆိုတော့လက်မခံဘူး။ကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတော့တွေးတဲ့အတွေ့အထိလောဘဓာတ်တွေကိုဖြစ်ပေါ်လာတဲ့အခါမှာသူကလက်မခံဘူးတဲ့နာတိဝါတိတိလက်မခံဘူး။နော်နာတိဝါတိတိဝိနောတိတိဖယ်ပစ်တယ်တဲ့ဝိနောတိတိပဇဟတိပယ်စွန့်နေတဲ့ဗျန္တိကရောတိတဲ့နော်ကင်းသွားအောင်လှုပ်လိုက်တယ်တဲ့နော်အနာဘဝံကမေတိတဲ့နောက်ထပ်တစ်ခါထပ်ပြီးတော့မဖြစ်အောင်ကြိုးစားတယ်တဲ့နော်ဖေရှားပုံဖေရှားနီးလေးကိုအစင်းစင်းစကလုံးသုံးပြီးတော့ပြောသွားတာနော်အရန်စိတ်ဝင်စားတယ်ကောင်းဟုတ်လားနာတိဝါတိတိလက်မခံဘူးပဇဟတိပယ်စွန့်နေဝိနောတိတိပယ်ဖြောက်တယ်ဗျန္တိကရောတိကင်းကွာသွားအောင်အဲ့ဒါနဲ့ကင်းသွားအောင်ဝေးသွားအောင်လှုပ်ပလိုက်တယ်အနာဘဝံကမတီနောက်ထပ်ထပ်ပြီးတော့မဖြစ်အောင်ကြိုးစားတယ်။ဘာလို့လဲမင်းကာမဝိတ္တတဲ့။နော်မြင်ဖို့ကြားဖို့နမ်းရှုဖို့စားသောက်ဖို့တွေ့ထိဖို့ပဲစဉ်းစားနေတဲ့စဉ်းစားမှုတွေအတွေ့တွေကိုကာမဝိတ္တလို့ပြောတာ။ဟုတ်လား?
အဲ့လိုပဲဦးဇင်းတို့ဖြာပါဒဝိတ္တဝိင္တာဝိတ္တဆိုပြီးနောက်ထပ်ယုံညံ့တဲ့အတွေ့နှစ်ခုကျန်သေးတယ်နော်ဖြာပါဒဝိတ္တဆိုတာဘာပြောတာတော့မကြည်နှံ့မှုစိတ်တိုင်းမကြမှုနဲ့ရှင်တဲ့အတွေ့ဒေါသနဲ့ရှင်တဲ့အတွေ့ရောဟုတ်လားဝိင္တာဝိတ္တဆိုတာကမကြည်နှံ့မှုတွေမရက်တော့ဘူးသူကမကြည်နှံ့မှုအာကြည့်လာလို့ငါသူ့တော့သွားပြောပြလိုက်တော့မယ်ငါသူ့တော့လုတ်ပြလိုက်တော့မယ်လို့ဟုတ်လားနှိမ့်ဆက်ညင်းသေးဖို့အထီးတွေးလာတဲ့အတွေ့ရောအဲ့ဒါကိုဝိင္တာဝိတ္တဟုတ်လားအဲ့ဒီဗျာပါဒဝိတ္တဝိညာဝိတ္တတွေကိုလည်းပဲနာတိဝတိတိလက်မခံဘူးပဇတိပယ်ဆွမယ်ဝိနောတိတိပယ်ဖြောက်ပြမယ်ဗျံတိကရောတိသူနဲ့ဝေးသွားအောင်လုပ်မယ်အနာဘဝံကမေတိနောက်ထပ်မဖြစ်အောင်ကြိုးစားမယ်အဲ့ဒီလိုပယ်ရှားဖို့နော်ကြိုးစားခြင်းဖြင့်နော်ကိလေသာအာတောတရားတွေကိုပယ်ရှားနိုင်အောင်ကြိုးစားရမယ်တဲ့ဒါဆိုလို့ရှိရင်ကိုဟာငါးခုမြောက်နိလန်ကိုအသုံးပြုတယ်လို့ဆိုရမယ်ပေါ့ဟုတ်လားအဲ့တော့ဒီနေရာမှာသူ့ကိုပယ်ရှားဖို့ကြိုးစားတဲ့နေရာမှာလည်းပဲနီးတွေကတော့အများကြီးဆက်ပြီးတော့ပြန်ပွားရှိနိုင်သေးတယ်ပေါ့နော်ဒီဝိတ္တဆိုးတို့ရဲ့နော်အပြစ်အနာစာကိုတွေးသောအဖြစ်လည်းပဲပယ်ရှားဖို့ကြိုးစားနိုင်တယ်။ကောင်းတာတွေကိုကြိုးစားပြီးတော့သူတို့ဝင်းမလာအောင်နော်အစာထိုးတဲ့နည်းနဲ့လည်းပဲကြိုးစားနိုင်တယ်ပေါ့။ဒါတွေကနောက်ထပ်တောက်တန်တစ်ခုအနေနဲ့ပြောမယ်ဆိုရင်လည်းအများကြီးပြောလို့ရတယ်ပေါ့။ဟုတ်လား။ခုဒီမှာတော့ပယ်ရှားခြင်းအဖြစ်ပယ်ရှားရမယ့်ကိလေသာတရားတွေကိုပယ်ရှားခြင်းအဖြစ်ပဲပယ်ရှားနိုင်အောင်ကြိုးစားရမယ်။စကားတွေရှုပ်နေမလားမသိဘူးနော်။နော်မရှုပ်ဘူးနော်ပယ်ရှားဖို့ကြိုးစားရင်ဖြစ်မယ်ပယ်ရှားနိုင်အောင်ကြိုးစားရမယ်ဒါတိုက်ဖယ်ဖို့ကိုပဲကြိုးစားရမယ်ပေါ့ဖြစ်လာပြီဆိုရင်ဖယ်ဖို့ကြိုးစားရမယ်လို့ဒီလိုအကြံဉာဏ်နားလဲရမယ်စောစောကရှောင်ကျင်တဲ့နည်းနဲ့ရောမသွားနဲ့နော်ရှောင်ကျင်တယ်ဆိုတာကနော်ဒါကိုမရှောင်ရင်ဖြစ်လာမဲ့ကိစ္စကိုဒါကိုရှောင်လိုက်ခြင်းအဖြစ်မဖြစ်အောင်ကြိုးစားတာအေးဒါနီလန်ဘယ်နှစ်ရက်ရှိသွားပြီတော့၅ရက်ရှိသွားပြီနော်နောက်ဆုံးနီလန်ကတော့အလွန်အသုံးများတဲ့နီလန်ပေါ့ဟုတ်လားအတုံးများလေဆိုရင်လေအဲ့ဒီနီးကိုပဲလူတွေကအထီရောက်ဆုံးလို့ထင်ထားကြတဲ့နီလန်ပေါ့အဲ့ဒါကဘာတုံးဆိုတော့ရေအာသဝဘာဝနာပဟာတ္တဘာတေပဟိနာပေတေဘာဝနာပဟိနာဟွန်တိတေဘာဝနာယပဟိနာဟွန်တိပွားများခြင်းအဖြစ်ပယ်ရှားမယ်ကိလေသာကိုပွားများခြင်းအဖြစ်ပယ်ရမယ်တဲ့အခုတရားဓမ္မတို့တရားအထုတ်နေတဲ့အနေအထားကိုပြောတာပဲနော်ဒီမြင့်မြတ်တဲ့သဘာဝလေးကိုထက်ခါထက်ခါဖြစ်နေအောင်စူးစမ်းနေခြင်းအဖြစ်ကိလေသာအာသောတရားအဲ့ဒီချိန်မှာကင်းခွာနေတယ်အဲ့ဒီလိုပွားများတဲ့နီးနဲ့ကိရိတာအာသောတရားကိုကင်းအောင်လုပ်မယ်ဟောဒါပါခေါ်တော့ဆိုတော့ပွားများခြင်းအဖြစ်ပယ်ရှားရမယ်ကိရိတာကိုပွားများခြင်းအဖြစ်ပယ်ရှားနေတယ်အဲ့ဒီမှာမြတ်စွာဘုရားကအထူးပြုပြီးတော့ဟောတာကဘာကိုပွားများမှာတုံးဆိုတဲ့အချက်ကိုအဲ့ဒီမှာအထူးပြုပြီးတော့ဟောထားတာတွေ့တယ်နော်သတိပဋ္ဌာန်တရား၄ပါးကိုဟောထားတာတော့မဟုတ်ဘာကိုဟောထားတာဆိုတော့ဘုဇဉ်ခုနှစ်ပါးကိုဟောထားတယ်ဟုတ်လားပွားများခြင်းအဖြစ်ပယ်ရှားရမယ်ကိလေသာကိုပွားများခြင်းအဖြစ်ပယ်ရှားရမယ်ဆိုတာရဲ့အဓိပ္ပာယ်ကိုပွားများတယ်ဆိုတာကိုဘာကိုဟောထားတယ်ဘုဇဉ်ခုနှစ်ပါးကိုဟောထားတယ်ဘုဇဉ်ခုနှစ်ပါးဆိုဒီမှာပိတ္တတို့အလုံးကျွမ်းကျင်မိသားပါဟုတ်လားတတိတံဘောဇဉ်ဓမ္မဝိဇ္ဇာတံဘောဇဉ်ဝိရိယတံဘောဇဉ်ပိဋိတံဘောဇဉ်ပတ္တိတံဘောဇဉ်သမာဓိတံဘောဇဉ်ဥပေက္ခတံဘောဇဉ်ဟုတ်လားအဲ့ဒီဘုဇဉ်ခုနှစ်ပါးကိုပွားများဖို့ပွားများနည်းရည်ရွယ်ချက်ကိုပါမြတ်စွာဘုရားထည့်ပြီးတော့ပြောထားတယ်ဝိဝေကနေတိတံနော်ကိလေသာကင်းစေရာကိုနိဗ္ဗာန်ကိုမျှော်မှန်းပြီးတော့အမိပြုပြီးတော့နော်ဝိဒါကနေတိတံကိလေသာခသိင်ကင်းပြရာနိဗ္ဗာန်ကိုမျှော်မှန်းပြီးတော့အမိပြုပြီးတော့နော်တတိတံဘောဇဉ်ကိုဖြစ်စေရမယ်ဆိုလိုတာကဒီခန္ဓာကိုယ်ရဲ့ပုံမှာဖြစ်တိုင်းဖြစ်တိုင်းတတိထားနေတာဘာရွေချက်နဲ့ထားရတာတော့ဟုတ်လားကိလေသာခသိင်ငြိမ်းရာနိဗ္ဗာန်ကိုရလိုတဲ့ရွေချက်နဲ့တတိထားတာပေါ့အဲ့လိုပဲဝရိယဒီတတိတွေထက်ခါထက်ခါဖြစ်နေအောင်ကဘာလို့ထားရတာတော့ဒီဝရိယကဒီလိုပဲနိဗ္ဗာန်ချမ်းသာကိုရဖို့အတွက်ရည်ရွယ်ချက်မှန်မှန်နဲ့ကြိုးစားမယ်လို့ဆိုလိုတာဟုတ်လားတတိတံဘောဇဉ်ဝရိယတံဘောဇဉ်ဟမ်တတိတံဘောဇဉ်ဓမ္မဝိဇ္ဇာတံဘောဇဉ်ကလာနော်ဓမ္မဝိဇ္ဇာဆိုတော့ဘာပြောရတော့တရားတွေကိုဝေဖန်စီစစ်တာတရားဆိုတာဖြစ်ပေါ်နေတဲ့ဒီသဘာဝတရားတွေကိုပဲဆိုလိုတာရုပ်တ္တအနတ္တဒီသဘာဝတရားတို့ရဲ့နောက်အခြေအနေမှာအနေထားမှန်ကဘလို့ရှိလဲဆိုတာကိုဝေဖန်တာစီစစ်တာဒီဉာဏ်ပညာကိုဘာလို့ခေါ်တော့ဓမ္မဝိဇ္ဇာနော်ဒီစကလုံးလေးရလဲအလွန်ကောင်းပါလေဓမ္မဝိစေယဓမ္မသဘာဝတရားဝိစေယခွဲချမ်းဝေဖန်စီစစ်တာဗာလဲဆိုတဲ့အဖြေမှန်ကိုရအောင်ကြိုးစားတာဟုတ်လားအဲ့ဒီဓမ္မဝိစေယကိုဘလို့ရွေချက်နဲ့လုပ်မလို့နိဗ္ဗာန်ချမ်းသာကိုအမိပြုတော့နိဗ္ဗာန်ချမ်းသာကိုရလို့တဲ့စိတ်နဲ့ရွေချက်မှန်မှန်နဲ့ကြိုးစားရမယ်ပေါ့အဲ့လိုပဲဦးဇင်းတို့ပီတိနော်ဒီတတိဝရိယနော်ဓမ္မဝိစေယတွေဖြစ်လာလို့ရှင်နှလုံးစိတ်ဝမ်းမှာနှစ်သက်မှုဆိုတာဖြစ်တယ်ဟုတ်လားဒါဆိုရင်ပီတိတန်ဖို့ရှင်အလုံးစင်ဝငင်းအေးမှုရှိတဲ့ပတ္တိဖြစ်လာရင်တော့ဒါပါလေ။နောက်ပတ္တိတံဘောရှင်ဟုတ်လားဓာတီကိုလည်းပါလို့ရမှာတော့ပွားများရမှာပဲ။ပီတိတွေကိုထက်ခါထက်ခါဖြစ်အောင်ကြိုးစားဖို့လိုအပ်တဲ့အနေအထားရှိတယ်။ပတ္တိတွေကိုထက်ထက်ထက်ပြီးတော့ဖြစ်အောင်ကြိုးစားဖို့လိုအပ်တဲ့အနေအထားရှိတယ်။
Udah no dah ujar tu tua. No dia bawa na atau dia ni mak. Kau ni dah lagi uji biru. No bebo zingu tu buang zime. Bebo zingu no tein thame. Bebo zingu mian zime lu. Cina le nili le sih. Orang kau ya sejat di. No niya ni le cie. Sejat di cia biru melu cie melakai ni se iba mal se iwan dalu mian le ni tham jus sih. Eri piti lu padri lu sih on luar. หลุดลุอะมะเลยสุดาโหเลยสารีเด้มาเมียสวบยาฮอดาดาดิอะยีชีเดนะพยาก็นอดิปั้วเลยสุดาอะบีดีผิดชินเนี่ยจองเตะตะคู่เนาะมันเนี่ยดงอ่ะเปาะไล่ดาชีเดเนาะอ๋อเตียะตะคู่เด้โหเวอะกองซงดาล้วยลุจันดาไม่ลุอ่ะบูลุอะลุกั้นตัดปิ๊ดเหรอมะท้าสิจินมูหุล่ะอะกงนูลุอะลุเมียสวบยาฮอดาเลยสุดาโหเจเจเปี้ยนๆตะบอบ้าวสิจินดาถ้าอย่างมันน่ะก็พุทธานุสติอะจองนี่โหเลยอะยีลีลาปิ๊ดจุดาเดเนี่ยตีนดอเดอะฉิมาอะต้องจิวอ่
Biyan bala rong, tama di na seya tini ne tabo ubeka. Na ni ta amyum yu ma li ni ushu na ne tabo. Alum yim yede to the wang dia bawe ubeka shura. Hola, eda de gule palo amado. Bwa miya me, miya la on bwa ya me. Eri lu miya la on bwa yim shim pe sha ya me kili ta gu. Miya la on bwa yim shim me pe sha pi ya me. Hola, aku dia bawa na atu de shura. Eda gule dui account he poni ra lu. Masuna mula, suna ne no. Tama chene ni di lewe atai leo do. Jung weni ra we lu le suna ma le. No di ni ya. Pama kili ta ato dia ri tu bwa nsia ni ya. Maho. Hodemola, Dinia line, oh, the look on that Lulidi Lonida, Mia Lanego Vacuma, counted a Lulukusa daughter of Womshiula, Shire, that Nia yet, Quachamu Biolano, Nia Sura Aleve, a Mumu Shivari, Cadinia Mati Moka, Nijama Sura, and Divia at the Mupshadamebo. Diluri Shini Dagua, Dinia yet Divia at the Mupshinida. No Hulu Luri Shini, Dinia yet Divia at the Mupshi Ome. Hodemola. เออเนียเอาละตะมาแท้กันตะถาโหลเลยไม่อยากจะมูโหลตวยบ่มะโหลล่ะโหลเด้หุล่ะอะตอดีมาเตียบ่าวนะอ้าทุ่งนี่ล่ะกูว่าซะอะเมจีนานะเลียกูเสกกูสร้างซีนี่ล่ะโหลเลยไม่สุ่นไหนมุล่ะสุ่นไหนเด้ตีขันนี่ล่ะโหลเปียวไม่สุ่นกว่าเปียวโหลไม่อยากกูล่ะจ้าล่ะเว้ยน่ะพี่บ่อละเด้เตียรี่กูอ๋อไม่ก้าวเด้เตียรี่ผิดลายเลยเว้ยงาเผ่บ่โหลอู้มาเว้ยสุ่ยซอๆก็น่ะบริวิสนะน่ะช่างจีนเด้นี่วีโนดนะเป็ดเผ่าเด้นี่
ဆုံးနီလံပေါ့နော်ပွားများခြင်းအဖြစ်ပယ်ရှားရမယ်ကိလေသာကိုပွားများခြင်းအဖြစ်ပယ်ရှားနိုင်အောင်ကြိုးစားအထောက်ရမယ်တဲ့ဒါကတော့အလုံးသဘောတရားဘာသာဝင်သူတော်ရှင်များနော်အရေးပါဆုံးအဓိကထားပြီးတော့လုပ်နေကြတဲ့လုပ်ငန်းကြီးတစ်ခုပေါ့နော်ကိလေသာအတော့ကုန်ခံဖို့ကြိုးစားတဲ့နေရာမှာအဲ့ဒီနေ့ကိုအထီးအောက်ဆုံးဆိုပြီးတော့ကြိုးစားနေကြတာဟုတ်လား ဒါလည်းပဲမမှန်မူလားလို့မေးရင်မှန်ပါတယ်နော်လောက်ကြပါပဲဟုတ်လားသို့တော်ရှိကပြောခဲ့တဲ့နီလန်း၅ရက်ကိုလည်းပဲအသုံးပြုဖို့မလိုဘူးလားလိုတာပေါ့ဟုတ်လားသူ့နေရာနဲ့သူအသုံးပြုစရာအများကြီးရှိတယ်သူတပြည့်လူတွေနေနဲ့ပို့တောင်းလူအုံးမယ်လို့အရင်ထင်တယ်ဟုတ်ရဲ့လားဒါကြောင့်ပြည့်တဲ့ပေါင်းတော်တော်တို့ခုပြောခဲ့တဲ့နီလန်းတွေကိုမိမပြစ်ဖဲနဲ့ဖြောက်မပြစ်ဖဲနဲ့ကိုယ့်ရဲ့စိတ်
ပြောင်းမသွားတဲ့ဟိုဒါပေမဲ့ကိုကဒါကိုပြန်ပြီးတော့ တော်မမေကိုကဒါကိုပြန်ပြီးတော့တော့အမှန်ရအောင်တော့ဆိုဆိုမြင်မြင်ဖြစ်အောင်မလုပ်ဘူးခယူးမဆိုင်ဘူးဆိုရင်တော့သူ့ရဲ့ဓမ္မတာသဘောအရာပျောက်သွားမှာပဲเนาะအလွန်နှမျောစရာကောင်းတယ်လို့ဆိုခြင်းပါတယ်တချို့စာလေးတွေပါလေးတွေဖတ်တယ်အလွန်ကောင်းတဲ့အတွေးလေးတွေပေါ်လာတယ်သဘောထားလေးတွေပေါ်လာတယ်ဒါကိုပြီးပြတ်ပေါက်ထားလိုက်တယ်ပြီးရင်ငါမအဲ့ဒီလိုအတွေးတွေတွေးခဲ့ဘူးလေဆိုတာတော့အမှတ်မရ
ကောင်းမှမဖြစ်ခဲ့ဘူးတဲ့လူနဲ့စာရင်တော့တော်သေးတာပေါ့နော်ဟုတ်လားဒါပေမဲ့လို့အရင်တန်ဖိုးရှိတယ်ကိုယ်စိတ်ထဲမှာလိုက်လေလေလေဒါကိုကျင့်တတ်တယ်သဘောကျတယ်ဆိုရင်တော့အဲ့ဒါမျိုးကိုစွဲနေအောင်မြင်းနေအောင်မှတ်သားတတ်တဲ့အလေ့အကျင့်လေရှိဖို့လိုတယ်အဲ့ဒီနေရာမှာတော့အဲ့ဒီတင်ညာကအရင်တန်ဖိုးကြီးတယ်နော်တင်ညာဆိုတိုင်းတန်ဖိုးမရှိဘူးလို့မအောင်မင်းနေမြန်နိဗ္ဗာန်ပ
di ni ala pe ni ala mama miro. Or demian ni kah ni dulu eh. No, di desa barmiya pe ni demian ni kah di ni ala mahupun no. Ni bangpo mi tenya mi asal pemandu biolasi. Tawala. Ada biologi naga balai. Aku biologi ada cawang yang lain dia. Bawa mah, amnyaaji. Ada mbusi si tungcha lu mnyaula. Jadi tinilan itu balu follow lo. Mami follow ya no. Aula. Lo nombor tiga balai lo. Tangwara sanzi dan nine. Kiri dah ada dia aku penaya cuda ya me. Jadi nana le aku si. Tada cawba tada cawba. Oh ya la. Ini nombor ni balai. Beti tewenna. No, miwa itu sound ni, biasanya senyap biru miwa itu sound ni ni, kiri dah ada dia tu, biasanya me sahun ni je, jamah je, oh ya lah, biru baru, adi watenna, no salah ya, tika ni apa sih, biasanya aw, cuzaya me, no nampak lagi baru, beri wujudna sound je ni, no di ni ada lo, di lo ni bau lo, no di lo makau na ribsi ni ni sih, di ni aku matuan ni, di lu sih aku matuan ni, oh ya lah. Anda bangga baru, we know dana pesara ni, kau dah dama dua juri pilih lain, ada aku lemakan demu, penai aw, siaw nai aw, na we kuat aw, na tak dekat tapi ramai pilih aw, cuzaya me, aduaya me, na usah ni baru, bawa na, pamiaran ni, bawa pamiaran baru, bosnya kena bawa, pamiaran me, bosnya kena bawa pamiaran di suri ma, mimi kena ayat bawa aku, mama kangan, rita ni je amsi, jadi bosnya tiari bawa, miamala nai mula. Mialah ni ni no, terita ni je amsi, terita bos yang aku bawa bida amsi de, hari cima uria le si ni de tu je, uria dah bos yang aku le bawa bida amsi de, memang kengat ti ni mesuhi, termau siya aku le bawa bida amsi de, bidi jo patri jo si mesuhi no, bidi patri le bawa bida amsi me, termari ubi kari bas si mesuhi no, termari ubi kari ko bawa bida amsi doa me bo, hula, tayang ku cuza ni de lengan jengah, nausun diu balu ni ro. Adika mimi jaya, adung cah ni jare, lu sunai mula, sunai ni. No jenis ni la ni gulai berbuah ma, no ni ni jare, cina ma, thailand dalu, tentor dalu, adung ju biru ni doa me solusi he. No ni mewujud ni kiri la ador dia ni gu pesa ni orang kuha, cusa atau dalu. Ada ujian tu dia kau sempit ada baru, bahada bahaya, no pesa ya me dia, sura kiri la ador dia gu piora. Ada bahada bahaya sudah ada di kiri dia ga, no besa bung besa ni nilan ni gu, jauh biar dia lu soye pupiro, mama bo, no, ini ramai bahada bah sudah kongsi awam be, pida bantu orang nak kumat dage jalan bo, no, di ka batu dan le, atau atau dia, no kiri dia atau dia mian gu, besa bo dan nilan sung awam ya suap ya, hodara, dah jang pida bantu orang tu di nilan mian gu, atau umpiu biro, no bawa ma, no bulang bu, siye bu. No dia, senyap muri, cawang dia apa sih dekiri dah, ador dia ni ko, no besan nanya ni, no dekai seman ni, tuda kau ni pija bazi, lu ujian lu senap juga biru, dekini ni, pada kau tuda kau lu cusa atau jaya do, dana, tila, tamadi, pienya, kudo kamu susu ye, suanta dia, pihat biru do di, menya, punya meni bangku, limian tu cawang, nyamau piuya si gong do hu, pada na angsu piuya gongya tadi. Wadu tawa mingla rakandu tawa diwanda tawa burandu wa winadra duki wandu di. Wadu tawa mingla rakandu tawa diwanda tawa damandu wa winadra duki wandu di. Wadu tawa mingla rakandu tawa diwanda tawa tangandu wa winadra duki wandu di. Di do maganti dia nabi da bangdra vangdu sada alung tau tadwa nandaru a. Tapa mingla logi logo dada kaum sudamya mingla wawa di bawah do kaum swa madipsi do muja wasi dari. Tapa di wada mimiro kana guma sang jani jagung dona. Mimiro ima sang jani jagung dona. Mimiro tadana mimiro kawa masang jas sang jani jagung dona. Namyana kaum na bondo galive. Rekano kaum swa madipsi sang jodo mudanya wasi dari. Tapa bodan do bawi na. Kengah walu desu maga pun no mujare sutro dapa biasin kurom yadu ye tegu desu anu bodo do jalagaun tawa damanu wawina meli dan puli dan dibam dia diuswato serato dia dom yadu ye tegu desu anu bodo do jalagaun tawa danganu wawina megatan liyau peletan liyau swato siyau toriya tangan siyam yadu ne dekwa tila gotama dibum pinyago nu depi jono mujare temu di tangga Sengong semya pangdu yadgu dezo andu bo dodo yang lagau. Traniyo nyawa pekam sayin cengsi dan cengsi dan.
Dukhi ko si nipsha jam ma chan da ji si ja kundi Mwandu kaung suwa madhvi pshita muja vaji dhati